မင်္ဂလာပါဒီနေ့ကျွန်တော်ရဲ့ opinions and thoughts podcast ကိုမင်းဇော်ကိုပဲဖိတ်ခေါ်ထားပါတယ်ကိုမင်းဇော်ရဲ့ big brain ကို pick လုပ်ဖို့ဒီအခုလက်ရှိပေါ့နော်ပြောရမယ်ဆိုရင်ဖြစ်နေတဲ့ဒီ Israel Palestine အကြောင်းပေါ့နော်ကျွန်တော်တို့နည်းနည်းပွားကြမယ်ပေါ့အဲ့တော့ကိုမင်းစောကတော့ကျွန်တော်တက်အများကြီးစာရေးလည်းအများကြီးပို့ဖတ်ထားတယ် world rap ပေါ့နော် he's very big brain person ဆိုတော့ကျွန်တော်အခုဒီလိုသူ့ရဲ့အုံနောက်ကိုစားခွင့်ပေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်လို့အမ်ပထမအဆုံးကတော့ဒီ history ပေါ့နော်ကျွန်တော်တို့ဒီဖြစ်နေတဲ့ဟာတွေကျွန်တော်တို့မြန်မာဒီလိုနားထောင်တဲ့လူတွေတချို့သူတွေလည်းတိတ်မတိကြဘူးပေါ့နော်ဒီကျွန်တော်တို့ ਨੇ အလှမ်းဝေးရလဲပါတာပေါ့ဒီဟာပြောရမယ်ဆိုရင် Middle East ကကျွန်တော်သတင်းတွေတွေ့တယ်ဘာညာသတင်းတွေထဲမှာပဲတွေ့ရများတာပေါ့နော်ဒီလိုဟို especially ဒီအဲ့လိုတခုခုမကောင်းတဲ့သတင်းဖြစ်မှတွေ့ရများတဲ့နေရာဒေသပေါ့နော်အမ်အဲ့တော့ဒီ history ပေါ့ Palestine ဒီနေရာလေးပေါ့ပြောရမယ်ဆိုရင်အဲ့နေရာလေးကကျဉ်းကျဉ်းလေးပါပဲကျွန်တော်တို့မြန်မာပြည်ထဲမှာထည့်မယ်ဆိုရင်တော့မှရန်ကုန် maybe ရန်ကုန်တိုင်းလောက်တောင်ကျယ်တယ်မှကျယ်နေရာဟုတ်တယ်အဲ့ပေါ့ဟိုလောက်ထိရောက်ပါ strip ဆိုရင်တော့ကျင်းလေးတကယ်ပြောရအောင်နော်တော်ကျင်းတယ်တော်တော်ကျင်းတဲ့ဟာဘယ်လောက်မှမရှိ my like across is like maybe 20 or 30 miles. Yeah, I think it's even smaller than that. If you're talking about Gaza, it's smaller. Gaza အကြောင်းပြောရင်အပူတည်တယ် Gaza ဆိုရင်တော့ -10 square meter square mile လောက်ပဲရှိတယ်Israel ဆိုရင်လည်းနည်းနည်းလေးပူကြီးတယ်US state နဲ့နိုင်မယ်ဆိုရင် New Jersey Philadelphia လောက်ပဲရှိတော်တော်သေးတယ် it's very small yeah yes အဲ့တော့ဟာပေါ့တော်တော်သေးတဲ့နေရာပေါ့နော်အခုတကယ်ဆိုရင်အဲ့ Gaza မှာဆို one of the လူဦးရေအထူးထပ်ဆုံးနေရာတစ်ခုလို့ပြောလို့ရခုနပြောရ -10 ပတ်လည်တော့နေရာလေးပေါ့နော်ဒီ Gaza Strip မှာဆိုရင်အဲ့ဒီနေရာဘာဖြစ်လို့ဒါတော့ပြဿနာကြီးများလာတယ်ပေါ့နော်ပြောရမယ်ဆို why so much trouble going on there ပေါ့အဲ့ဒါလေးရဲ့ history background လေးပေါ့နည်းနည်းတော့ပြောပြပေးပါလား yes ဆိုတော့ကိုစရ thank you ပါကျွန်တော်ခေါ်ပေးရတဲ့အတွက်ကျွန်တော်လည်းသိသလောက်ပေါ့နော်ကျွန်တော်ဖတ်ထားသလောက်လေးနဲ့ပြပြပေးလိုက်ရတယ်ဟိုအဓိကတော့အဲ့နေရာmajority အစတည်းကဒီဟာ conflict prone အရန်ဖြစ်တဲ့နေရာပေါ့နော် civilization အကြီးကြီးလည်းအများကြီးထွက်ခဲ့တဲ့နေရာပေါ့နော်ဒါကတော့ middle bronze age history ကနေစပြီးတော့ဒီနေရာမှာ irrigation စပေါ်တဲ့အခါမှာဒီနေရာအချင်းရေစီးလည်းကောင်းတယ်ရလည်းကောင်းတယ်စိုက်အားလည်းကောင်းတယ်စိုက်ပျိုးအားလည်းကောင်းတယ်လူမျိုးကလည်းစုံတယ် Egyptian တွေရှိရခဲ့နောက်ပိုင်းအကုန်မှာဒီနေရာမှာအရင် fertile ဖြစ်တဲ့ land တွေရှိတဲ့အခါကျတော့ civilization တွေတစ်ခုပြီးတစ်ခုဒီနေရာဒီပတ်ဝန်းကျင်မှာတော်တော်ထွက်ခဲ့ရပါတော့ a very ancient civilization ပေါ့အဲ့ထဲမှာ Jewish people ပေါ့နော် mostly Jewish people ဒီလက်တစ်ချိန်လုံးက history ဒီမှာ embedded history အကြီးရှိခဲ့ရပါတော့အဲ့ကနေစဖြစ်လာတဲ့အခါမှာ modern history ရောက်တဲ့အခါမှာ Jewish identity ကJewish identity နဲ့ Arab identity အရင် distinct ဖြစ်တဲ့အခါမှာကြတော့နှစ်ဖက်လုံးက claim ရှိရလို့ဖြစ်ကြတဲ့အခါမှာ historically ဒီနေရာတော်တော်ပြဿနာရှုပ်ထွေးတဲ့နေရာမျိုးဖြစ်လာတယ်ပေါ့နော်Jewish people မှာနှစ်3000 maybe if you stretch it back နှစ်4000ပြောကြတယ်ပေါ့နော်ချိုးရ biblical history နဲ့ပြောရလူလည်းရှိတယ် anthropological history လည်းရှိတယ်ပြီးရင် geographical history လည်းရှိတယ်ပေါ့နော် Jewish people တွေ claim ပေါ့နော်ဒီနေရာရှိရလို့ပြောရလူလည်းရှိတယ် Arab တွေကလည်းသူတို့ရဲ့ obviously scientifically လည်းသူတို့ဒီနေရာမှာ present ဖြစ်ခဲ့ရတယ်နဲ့ထောင်နဲ့ချီပြီးတော့ကြာပြီပေါ့နော်ဒါပေမဲ့the creation of Israel ပေါ့နော် state of Israel ကြတော့ဒုတိယကမ္ဘာစစ်အပြီးနောက်ပိုင်းHolocaust ပြီးနောက်ပိုင်းမှာဖြစ်ပေါ်လာတဲ့ concept ပေါ့နော်ဒါကဘယ်ဖြစ်ပေါ်လာလဲဆိုတော့Zionism ဆိုတာဘာလဲဆိုတော့ Jewish people တွေကို homeland ရှာပေးမယ်ပေါ့နော်သူ Zionism ရဲ့ famous quote တစ်ခုရှိတယ်ဘာလဲဆိုတော့ land for the people without the land ဆိုတဲ့ quote ရှိတယ်ပေါ့နော်အဲ့ဒီဟာနဲ့အညီသူတို့က homeland လိုက်ရှာတဲ့အခါမှာပထမ Uganda ကို propose လုပ်တယ် Theodore Herzl ကအဲ့ဒီဟာရဲ့တကယ် famous big brain ပေါ့နော်ဒီ Zionism ရဲ့ big brain သူကပထမ Uganda ကို propose လုပ်တယ်နောက်တော့China ကို propose လုပ်ခဲ့ရပေါ့နော် that's a very well known piece of fact that nobody talks about China ကို propose လုပ်ခဲ့တဲ့အချိန်ရှိတယ် China ဆိုတာ piece of land in China Uganda ကို propose လုပ်တယ်နောက်ဆုံးကြတော့
Balfour Declaration မှာ19 I think 17မှာသူတို့ Palestine မှာ Palestine the mandate of Palestine British control Palestine မှာငါတို့ Jewish people တွေ homeland ဆောက်ပေးမယ်ဆိုပြီးတော့ဆောက်ပေးတာပေါ့နော်ဆောက်ပေးတဲ့ပုံစံမျိုးစလုပ်ခဲ့တာပေါ့နော်အဲ့ဒါကို propose လုပ်ခဲ့တာကတော့ဒီကျွန်တော်တို့ဒီ UK နိုင်ငံအမတ်နှစ်ယောက်က propose လုပ်ခဲ့တာပေါ့နော်letter ရေးတာဘယ်သူရေး Zionist အမတ်နှစ်ယောက်က letter ရေးတာဘယ်သူရေးလဲဆိုတော့ Balfour ရေးတာပေါ့နော်ဆိုတော့ Balfour ရေးတဲ့အခါမှာသူကလည်း well okay let's see about it ပေါ့နော်အဲ့ဒီနေရာမှာ Palestine Arab တွေလည်းရှိတယ်ဘယ်လိုလုပ်မလဲဆိုပြီးတော့သူတို့ဆွေးနွေးပြီးတော့နောက်ဆုံး Jewish state သူတို့မလုပ်ခင်မှာဘာဖြစ်လဲဆိုတော့Russian နိုင်ငံ Russian Empire မှာ Jew တွေကိုအရင်နှိပ်ကွပ်တယ်ပြီးရင် program တွေဖြစ်တာပေါ့နော် program ဆိုတာ Jew တွေကိုအထင်မောင်းထုတ်တာတို့ပါတို့သူတို့ရဲ့ business တွေကိုဖျက်ဆီးတာတို့ပါတို့ဖြစ်တယ်ပေါ့နော် Korean Orthodox ပြီးတော့အဲ့ချိန်မှာ anti-Semitism အရင်မြင့်လာတဲ့အချိန်ပေါ့နော် Western Europe မှာ Germany တို့ Hungary တို့ Poland တို့မှာ anti-Semitism အရင်မြင့်လာ Austrian Hungarian ပါအဲ့ anti-Semitism အရင်မြင့်လာတာပေါ့နော်ဒီအဲ့ဒါ anti-Semitism အဲ့ချိန်မှာဖြစ်တာမဟုတ်ဘူးနှစ်2000အရင်တည်းကလည်းရှိတယ်သူတို့ကအဲ့ဒီနေရာမှာ Protestant နဲ့ Catholic တွေကအဲ့ဒီတခုတော့အရင်တည်းကဒီဇိုင်းမှာသူတို့ဘာလုပ်လဲဆိုတော့ Jew တွေကိုဝိုင်းပြီးနှိပ်ကွပ်တာအကျွေးတွေယူတယ်ပတ်စံမရှိရင်ဘယင်းတွေကိုယ်တိုင်က Lord တွေ King တွေကိုယ်တိုင်ကအကျွေးတွေယူတယ် Jew တွေရှန်လည်းပတ်စံနောက်ဆုံးပြန်ပေးရမယ့်အချိန်ကျရင်ကိုယ့်အကိုအကျွေးပြီးကိုယ့်အတိုးကိုနွန်နစ်ပြီးတော့ Jew တွေကိုကန်ထုတ်တယ် like leave the country you know we're not going to pay you back အဲ့လိုမျိုးအမြဲတမ်းလုပ်ခဲ့ရပါတော့ဆိုတော့အဲ့ဒါတော့ history ရှိတယ် Europe မှာစတဲ့ဒါပေမဲ့နောက်ပိုင်းကျတော့အဲ့ဒါပို့ဆိုးလာပြီးတော့Nazi party the rise of nationalism ပေါ့နော် German fascist nationalism နေရန်ကြီးလာတဲ့အခါမှာ Nazi socialist တွေပေါ့နော် national socialist Nazi party ပေါ့နော်သူတို့ကthey kick a lot of Jews out and then some of and 6 million of them they killed along with other few millions of gay people I think disabled people gypsies and other people they kill a lot of people basically mentally ill even but they kill a lot of Jews like 6 million Jews so အဲ့ဒီဟာက the state of Israel ပေါ့နော်စားထောင်ရမယ်ဆိုရဲဥစ္စာ idea ပို့ပြီးတော့ cemented ဖြစ်သွားတယ်ပေါ့နော် and they chose the state of Palestine so that's basically a very short history they have a longer version of how it happened you know that Uma through a militia ပေါ့နော်အဲ့ state of Israel create မလုပ်တဲ့အချိန်မလုပ်သေးတဲ့အချိန်မှာသူတို့ Israel မှာအလျာတယ်ပေါ့နော်သူတို့ဥရောပနေပြီးတော့ဥရောပနဲ့ရုရှားနေပြီးတော့သူတို့အများကြီး Palestine မှာလာပြီးအခြေချတဲ့အခါမှာ local Muslim တွေနဲ့ Palestine တွေနဲ့ပြဿနာတက်တာရှိရပေါ့နော်ရှိရအခါမှာသူတို့ worship place of worship မှာစပြီးပြဿနာတက်တဲ့အခါမှာ Irgun ဆိုတဲ့အဖွဲ့ကိုသူတို့ဖွဲ့ပြီးတော့ဘယ်သူကဖွဲ့ရလဲဆိုတော့ Jewish settler ရဖွဲ့ပြီးတော့1882ထဲကသူတို့စလာတဲ့အခါမှာ local population ပြဿနာတက်တဲ့အခါ Irgun တို့ဘာတို့ဖွဲ့ပြီးတော့သူတို့ဘုံကျဲတာတို့ဘုံခွဲတာတို့ပြီးရင် British official တွေကိုခေါင်းဖြတ်လိုက်တာတို့ဘာလို့လုပ်တယ်ပေါ့နော်နောက်ဆုံးအဲ့လိုမျိုးဖမ်းပြီးတော့ kidnap လုပ်တာပါလုပ်တယ်ပေါ့နော် local Jewish militia ပေါ့နော်လုပ်တဲ့အခါမှာအဲ့ဒီလူတွေထဲနာမည်ကြီးနှစ်ယောက်ရှိတယ်တယောက်က Menachem Begin နဲ့နောက်တယောက်က Isaac Shamir လာမသိတယောက်ကိုBritish government Tanzania မှာဖမ်းတယ်နောက်တယောက်ကိုGulag Russian Gulag မှာသူတို့ဖမ်းထားပြီးတော့ဘယ်လိုလုပ်လဲတော့မသိဘူးအဲ့နှစ်ယောက်လုံးကနောက်ဆုံးပြန်လွတ်လာတယ်ပေါ့နော် so they became very prominent figure in right wing Israeli nationalism right winger စပြီးတော့ငါတို့တိုင်းပြည်ဖြစ်ရမယ် Republican Israeli Republicanism စပြီးတော့ထူထောင်တဲ့အခါမှာဒီလူနှစ်ယောက်ကအရင်ရေးပါလာတာပေါ့နော် so ပြောရမယ်ဆိုရင်တော့သူတို့မှာအခုလက်ရှိကျွန်တော်တို့ပြောနေတဲ့ Hamas လိုမျိုးအဖွဲ့အစည်းတွေအရင်တော့ရှိခဲ့တယ်ဗျာအဲ့လိုအဖွဲ့အစည်းတွေကလည်းနောက်ပိုင်းကျတော့ state of Israel ဆိုတာ created ဖြစ်သွားတဲ့အခါမှာအဲ့ဒီအဖွဲ့တွေကအလင်းဝင်လာပြီးတော့နောက်ပိုင်း Menachem Begin ဆိုရင် Irgun ခေါင်းဆောင်ပေါ့နော် Irgun ရဲ့ offshoot ရဲ့ခေါင်းဆောင်နောက်ဆုံး Israel နိုင်ငံရဲ့ဟိုအောင်ဖြစ်သွားတယ် PM Prime Minister ဖြစ်တယ်ပေါ့နော် Begin တို့ပါလို့ဆို so Netanyahu ဆိုလဲ I think he have relatives who serve in Irgun so အဲ့ဒီအဖွဲ့ကို British အစိုးရ terrorist အဖွဲ့ဆိုပြီးတော့သတ်မှတ်ထားတယ်ပေါ့နော် so ပြောရမယ်ဆိုရင်တော့ history ကရန် complex ဖြစ်တယ်သူတို့မှလည်း local militia Jewish militia တွေရှိခဲ့တယ် right ပြီးရင် English တွေကလည်းအဲ့ militia တွေဖြစ်လာအောင်ဆိုပြီးတော့ NIR NIR ဆိုတဲ့အဖွဲ့တွေပါသူတို့ဟိုထောင်ပြီးတော့ Ottoman တွေရှိကနေပြီးတော့ဟို
intelligence ခိုးတာတွေပါအရင်ကလောက်ခိုင်းခဲ့တယ်ပေါ့နော်1800လောက်ထဲကသူတို့အဲ့လိုမျိုးလောက်ခိုင်းတာ British တွေက Ottoman တွေကိုတိုက်တဲ့ချိန်မှာ so ဒီ history ကအရန်ရှည်ရပေါ့နော်ပြောရမယ်ဆိုရင်တော့ Jewish statehood ဆိုတဲ့ဥစ္စာ concept ကနဲ့အများကြီး cemented ဖြစ်လာတဲ့ဥစ္စာမျိုးပေါ့နော် like Muslim တွေနဲ့ပြဿနာတက်တယ်ပြီးတော့အဲ့ဒီချိန်မှာ right wing nationalism နည်းနည်းလေးပုံမြင်လာတယ် British တွေကလည်းသူတို့ရဲ့အဖွဲ့အစည်းတချို့ terrorist လို့သတ်မှတ်လိုက်တယ်ပို့ပြီးတော့ nationalism မှာပို့ပြင်းထန်လာတယ်ဆိုတော့အဲ့လိုမျိုးနဲ့နောက်ဆုံးကြတော့လဲ statehood ရသွားတဲ့အခါမှာအဲ့ဒီဖွဲ့တွေကအလင်းဝင်လာတယ်ပေါ့နော် so that's like big short history short version of it yes အဲ့တော့အဲ့ဒီလိုမျိုးပေါ့နော်ဒီလိုမျိုးပြဿနာစတာတော့ပြောရမယ်ဆိုသူတို့စပြီးတော့နိုင်ငံတည်တဲ့ဒါဒုတိယကမ္ဘာစစ်ပြီးတဲ့ဒါဒီ Israel နိုင်ငံရလို့မဖြစ်လာခင်တည်းကဒီခုနပြောတဲ့ Zionist ပေါ့နော် Zionism ကအရင်တည်းကသူကစပြီးတော့ရှိနေပြီပေါ့နော်ဒါလည်းဟိုစာအုပ်တွေထဲမှာဖတ်တဲ့ဟိုအမေရိကမှာလည်းရှိနေပြီ Zionist အဲ့ချိန်ဒီဒုတိယကမ္ဘာစစ်မပြီးခင်တည်းကရှိနေတဲ့အားတွေပေါ့နော်အဲ့တော့ဒီ Zionism ရဲ့အဓိကဟို main point ကဟိုနားလေတော့ဆိုရင်တော့ဟို maybe I'm wrong နော်ဟိုနားလေတော့ဆိုရင်တော့သူတို့ကဒီလိုမျိုးပေါ့နော် Jewish နိုင်ငံမှာ Jew တွေပဲနေရမယ်ရှိတဲ့နယ်ဆိုတော့maybe အဲ့လိုမျိုးပေါ့နော် Jew အများစုဒါမှမဟုတ် Jew တွေအကုန်လုံးတော့နေရပေါ့နော်အဲ့တော့ဒီလို state of Israel ဖြစ်လာတဲ့အချိန်မှာဒီနေရာမှာရှိပြီးသားလူတွေနဲ့ဒီ Zionist view ရှိတဲ့လူတွေနဲ့တိတ်ပြီးတော့တဟဇာတာဖြစ်မယ်လို့တော့မထင်ဘူးပေါ့နော်ဟုတ်ကဲ့အဲ့ဒါဘာလဲဆိုတော့ Zionism မှာလည်းပထမ Zionist culture သူတို့ statehood ဖြစ်ပြီးသွားတဲ့နောက်ပိုင်းမှာRussian Jew တွေအများကြီးရောက်လာတယ်ကျွန်တော်နည်းနည်း history ကိုပြန်သွားလိုက်မယ် Russian Jew တွေအများကြီးရောက်လာ Zionism ကို imagine လုပ်တာအများစုက religious Jew တွေမဟုတ်ဘူး secular Jew တွေဘာသာမဲ့ Jew တွေပြီးတော့ရင်ဥရောပမှာရှိနေတဲ့ပညာတတ် Jew တွေပေါ့နော် Theodore Herzl တို့ right Chaim Weizmann တို့သူတို့ကအများစုဒီဟာတွေကိုစာရေးအရှိကြီးရေးခဲ့ကြ Theodore Herzl မှာဆိုရင်နာမည်ကြီးစာအုပ်တအုပ်ရှိတယ်I mean သူတို့အဲ့ဒီစာအုပ်ထဲမှာလဲ secular ဖြစ်လို့ Arab တွေကိုပတ်ပတ်ဆက်ဆက်မရေးဘူးလားဆိုတော့ရေးတယ်သူတို့ Arab လူမျိုးစုအကြောင်း subhuman ဖြစ်တယ်ဆိုတဲ့အထိသူတို့တော်တော်ပေါ့နော်အဲ့လို nationalist shit တွေပါတွဲပြီးတော့အများကြီးသူတို့ရေးခဲ့ကြတယ်ပေါ့နော်ဆိုတော့ဒီတချို့ literary ဥစ္စာတွေတချို့ secular ဟိုသူတို့ World Jewish Congress တို့ဘာလို့ခေါ်တဲ့အခါမှာဒါကိုအကျိတ်နဲ့ဆွေးနေတယ်တချို့ Jew တွေဆိုရင်အားကြောင့်မလို့ British Empire ဒီဟာတွေကိုပါလီမန်မှာသူတို့စပြီးတော့1900ဟိုBalfour Declaration နောက်ပိုင်းသူတို့စပြီးတော့ opinion ယူတဲ့အခါမှာanti-Zionist Jew တွေနဲ့ Zionist Jew တွေနှစ်မျိုးခွဲပြီးတော့သူတို့ opinion ယူရပါတော့ anti-Zionist Jew ထဲမှာတော့မှဟိုဘာသာရေးကြောင့်ဆန့်ကျင်တာ state of Israel creation နောက်တစ်ခုကကြောင့် secular reason တွေကြောင့်ဆန့်ကျင်တာနှစ်မျိုးရှိတယ်ပေါ့နော်ဆိုတော့ reason ကတော့ multifaceted အရင်ဖြစ်တယ်ဒါပေမဲ့စပြီးတော့ statehood ရပြီးတဲ့နောက်ပိုင်းမှာထောင်လိုက်တာနာမည်ကြီးကျွန်တော်တို့နာမည်ကြီးလူတွေပေါ့နော် Ben Gurion တို့Golda Meir တို့ဘာလို့ဆိုတာတကယ်ပြောရမယ်ဆိုရင်တော့ socialist Jew တွေလို့တော့ပြောလို့ရတယ်ပေါ့နော် Golda Meir ဆိုရင် American နိုင်ငံမှာအကြာကြီးသူ socialist movement တွေပါလုပ်ပြီးတော့မှ Israel မှာသွားပြီးတော့ prime minister ဖြစ်တာဗျာသိမလားပြီးရင်သူတို့စထောင်တဲ့ kibbutzim ဆိုတာသူတို့ရဲ့ commune ပေါ့နော် anarcho commune ပုံစံမျိုးဥစားကြီးကအမြန်တော့socialist သူတို့ပြောပုံရဆိုရင်တော့ socialist idea ကနေလာတာပေါ့နော်လူတွေစုပြီးလာပြီးတော့လဲဆောက်တဲ့ပါညာregardless အဲ့ဒီ idea တွေကကောင်းကျွန်တော်တို့ဝေဖန်တော့မယ်ဆိုရင် the religious settler Zionist တွေမဟုတ်ဘူးအဲ့တော့ secular Zionism ကနေစခဲ့တာစခဲ့တဲ့အချိန်မှာနောက်ပိုင်းကျတော့ဘာဖြစ်သွားလဲဆိုတော့secular Zionism အနေနဲ့သွားရမယ်ဆိုရင် Israel နိုင်ငံမှာ Palestinian တွေက equal right equal citizen ပုံစံမျိုးပေးတဲ့နေရာတစ်ခုရှိလာမယ်လို့အကုန်လုံးရှိမှန်းတယ်အဲ့ဒီအချိန်မှာသူတို့ကreligious Zionist တွေနဲ့ဟို religious Jewish population နဲ့သူတို့ပြဿနာတက်တယ်religious Jewish population ကလည်း1980နောက်ပိုင်းမှာ1960စစ်ပွဲဖြစ်တယ်သူတို့60 war ဖြစ်တယ်နောက် armistice agreement ယူတယ်ပြီးတော့နောက်ပိုင်းမှာသူတို့ဟို Arab နိုင်ငံတွေကနေပြီးတော့ Farhud တို့ဘာလို့လုပ်တယ် Farhud ဆိုတာဟို dispossession ပေါ့နော် Jew တွေကိုမောင်းထုတ်လိုက်တာတော့ဘာလို့အဲ့ဒီအချိန်မှာ Arab Jew တွေကလည်း Israel နိုင်ငံမှာလာပြီး refugee ယူကြတယ်ပေါ့နော် those Jews are extremely religious Jews like Arab Jew တွေကအရင် religious ဖြစ်တယ်
and they already have the trauma of being kicked out Yes. of their country. And just for people who don't know မသိတဲ့လူတွေအတွက်ပြောရမယ်ဆိုရင်တော့ Arab Jew တွေကအခုလက်ရှိမှာMizrahi Jew လို့ခေါ်တယ်အခုလက်ရှိမှာ Israel နိုင်ငံ90ရာနေပြီးတော့60% population က Arab Jew တွေ so they're extremely religious right-wing Jewish people ပေါ့နော်အစတော့ secular Jew တွေကမသိဒီချောင်းသူတို့ထင်တာ Arab Jew ကပိုပြောမယ်ပါတယ်ထင်တာ but it's not true extremely religious Jews they have also contributed to this like extremely zealot version ပေါ့နော်ဒီအရန်ဟိုပြင်းထန်တဲ့ version of like Zionist settler Judaism ဥစ္စာမျိုးသူတို့ဆွဲထုတ်လာတယ်ပေါ့နော်ဥပမာ from the river to the sea ဆိုတာ Palestine နေစပြောတာမဟုတ်ဘူးအရင်ဆုံးစပြောတာ settler Jew တွေစပြောတာ river နေပြီးတော့ပင်လယ်အထိငါတို့အကုန်လုံးဒီ Jew တွေပဲဖြစ်ရမယ်ပေါ့နော် Palestine ရှိလို့မရဘူးပေါ့ငါတို့ရဲ့ historically biblical land တွေအကုန်လုံးငါတို့ reclaim လုပ်မယ်ဆိုတာ idea ကနောက်ပိုင်းမှာ post ဒီ socialist Zionism မဟုတ်ဘဲနဲ့နောက်ဒီ religious Zionism ပုံစံမျိုး movement တစ်ခုထပ်ဖြစ်လာတယ်ပေါ့နော်အဲ့ဒီအကြောင်းကျွန်တော်မနေ့ကတော့ကျွန်တော် Jewish တကယ်ကြီးတယောက်ရေးထားဖတ်လိုက်ရတယ်သူကအဲ့ဒါကို post Zionism လို့တော့ခေါ်တင်တယ်လို့သူပြောတယ် but I don't agree with that ဒါနောက်ထပ် Zionist religious Zionism အသွင်တစ်မျိုးပေါ့နော်ဒါပေမဲ့စပြီး Zionist movement စဖြစ်လာတာ secular Zionism ဘာသာမဲ့တွေပြီးရင်ဘာသာရေးမလုပ်တဲ့ Jew တွေကစတင်လိုက်တာဒါပေမဲ့ religious Zionism ကတော့အဲ့ထပ်ပိုဆိုးတယ်သူတို့ကဘာလဲဆိုတော့ Jewish state ကိုယုံတယ်ပေါ့နော် Jewish state ဆိုတာ Jew လူမျိုးကဒါဒီနိုင်ငံကိုအုပ်ချုပ်ရမယ် Jew ဘာသာနဲ့ဒါဒီနိုင်ငံကိုအုပ်ချုပ်ရမယ်ကျန်တဲ့လူတွေအကုန်လုံးက second class ဒါမှမဟုတ်ရင် equal right ရှိရင်တော့မှseparate ဖြစ်နေရမယ်ပေါ့နော် separate but equal ပုံစံမျိုးဒါမှမဟုတ်ရင်အဲ့ဟိုဒီ constitution ထဲမှာသူတို့ရှိရဆိုရင် liberal constitution ပဲမဲ့လည်းit's only liberal for the Jewish people not for the Palestinian Muslims or Christians yeah so အခုလက်ရှိမှာလဲ state of Israel သူတို့ရဲ့နိုင်ငံတော်ဘာသာဖြစ် Jewish ဘာသာကိုကြီးညာထားတယ်ပြီးတော့ရင်ကိုဆွေးရတိလာတော့မသိဘူး Orthodox Jew မဟုတ်ဘူးဆိုရင်မင်္ဂလာဆောင်လို့မရဘူး you can't marry you can't get married in Israel so people go to Cyprus to get married that's a very famous thing in Israel so it's messed up obviously the whole country have like very extremely right-wing Orthodox Jewish population and very secular people too so statehood ဖြစ်လာတဲ့အချိန်မှာတော့ secularism ကနေပြီးတော့ religious settler Zionist ဟိုကူသွားတာပေါ့နော်နောက်ပိုင်းအဲ့လို morph ဖြစ်သွားတာပေါ့နော် yeah အဲ့တော့ဒီ Arab တွေနဲ့Jewish people တွေနဲ့စပြီးတော့ခုနပြောရဲသူတို့နိုင်ငံစဖြစ်တယ်ဆိုတာနဲ့ဟိုသူတို့ they were attacked ပေါ့နော် like from the Arab countries surrounding them Jordan တို့ Egypt ထားပါအဲ့ဒါ like သူတို့မှာအစတည်းကဒီလိုမျိုး Arab people တွေကဒီဟာ ideal they were against ပေါ့အဲ့လိုအစကတည်းကသူတို့ကဒီ Jew သူတို့နေရာထဲမှာဒီလိုမျိုး Jewish state လာပြီးတော့လောက်တဲ့ဟာကိုအစတည်းကမကြိုက်ဘူးပေါ့နော်အဲ့ဒါကိုထင်တာတော့မကြိုက်ဘူးဖြစ်မယ်ဆိုတာတိရဲ့နဲ့ဟို maybe these America တို့ British တို့ကthey just want someone they can trust in that region so I think they put အဲ့မှာအဲ့လိုထားလိုက်တယ်လို့ထင်မိတယ်ပေါ့နော်အဲ့ကိုမင်းစောအဲ့ဒီဟာကိုဘယ်လိုထင်လဲပေါ့သူဥမာထားပါတော့တကယ်လို့များ America ဆိုတာအကျယ်ကြီးဗျာပြောရမယ်ဆိုရင် if they really want to give them a piece of land maybe သိရမလား they can America အခုမှာ maybe တနေရာဖန်တီးပေးလို့ရရင်ရမယ် but why ဟုတ်တယ်မလားဒီနေရာဟုတ်တယ် religious ဟိုဟာရှိတာတော့မှန်တယ် history ရှိတာမှန်တယ်ဒါပေမဲ့ခုနပြောလို့ဒီနေရာမှာဒီလိုတွားပြီးတော့ပေးလိုက်မယ်ဆိုရင်ဒီလိုဖြစ်လာမယ်ဆိုတာသူတို့မသိတာလားတိရနဲ့maybe တိဖို့ပဲလုပ်ခဲ့တာလားတော့အဲ့ဒါတော့ I don't know ပေါ့နော်အဲ့ဒါပြောမယ်ဆိုရင်တော့United Nation ရဲ့ partition plan ပေါ့နော်ပထမ British ရဲ့ partition plan ရဆိုရင် Palestine လူမျိုးအများစုအုပ်ချုပ်မှုပေးပြီးတော့ Israeli Jewish people တွေကိုအဲ့ minor participant of the Palestine mandate အနေနဲ့နေခိုင်းမယ်ပေါ့နော် Palestine နိုင်ငံရဲ့လူနည်းစုနေခိုင်းမယ်ဆိုလို့ဒါနောက်တော့ခါမှာကျွန်တော်ခုနပြောတဲ့ Aliyah ပေါ့နော် World War 1 World War 2နောက်ပိုင်းမှာ Jewish people တွေ immigrate လုပ်လာတယ်အများ Jewish people လည်းလူနည်းစုမဟုတ်တော့ဘူးအဲ့ဒါတခုကဘာလဲဆိုတော့ Palestine အနေနဲ့မတည့်တာနှစ်ဖက်လုံးက religious extremism ရန်ရှိရခါကြတော့သူတို့အဲ့ပလီ
ဆောက်ထားတဲ့ခါမှာစနက်ကောက်အဟောင်းအောက်မှာရှိနေတယ်ပလီကအပေါ်မှာရှိနေတယ်အဲ့ဒီကိစ္စလည်းသူတို့ပြဿနာတက်တယ်နောက်ဆုံးဘယ်လောက်ထိပြဿနာတက်လဲဆိုတော့သူတို့ဖျားရှိခိုးနေတဲ့အချိန်မှာ local mufti ဆိုတာဒီ grand jurist ပေါ့နော်မွတ်စလင်တွေရဲ့ mufti ကသူတို့ဂျူးတွေဖျားရှိခိုးနေတဲ့အချိန်ကိုတောင်းမှာဖျားရှိခိုးနေတဲ့အချိန်အမှနွားတွေမောင်းတဲ့အခါမှာတစ်ဖက်နဲ့တစ်ဖက်ရန်စတယ်ပြဿနာတွေဖြစ်တယ် right so this is like a typical Middle Eastern like story ဒါပေမဲ့အဲ့ဒါဖြစ်တဲ့အခါမှာဟာဂါနာဆိုပြီးသူတို့အဖွဲ့ဖွဲ့ပြီးတော့Israel ကအဖွဲ့ဖွဲ့ပြီးဟိုဘက်ကိုချတဲ့အခါ local militia တွေဖြစ်ကုန်တယ်အဲ့ဒါဒုတိယကမ္ဘာစစ်နောက်ပိုင်းကြီးရှိရပေါ့နော်ချီတဲ့အခါမှာ1948မှာသူတို့ civil war စဖြစ်တယ် Palestine Jewish war ပေါ့နော်အဲ့လိုပဲပြောရမှာပဲအဲ့တော့ Palestine Israeli war စဖြစ်တဲ့အခါမှာအဲ့ဒီအချိန်ကိုသူတို့ Nakba လို့ခေါ်တယ် Arab တွေ the suffering တော့ဝါပဲဖြစ်တာမဟုတ်ဘူးအဲ့ဒီအချိန်မှာIsrael နိုင်ငံမှာရှိရ Israel the statehood of Israel ပေါ့နော်အဲ့ဒီထဲမှာရှိရ Jew တွေက Palestinian တွေကိုကန်ထုတ်ပြီးတော့သူတို့နေရာတွေကိုယူပြီးတော့သူတို့နေရာတွေမှာ settlement တွေလိုက်ဆောက်တာဆိုတော့ Nakba လို့ခေါ်တယ် the suffering ပေါ့နော်Jew လို့မျိုးလာတစ်လုံးရှိတယ်သူတို့ war of independence လို့ခေါ်တယ်ဒါပေမဲ့ Palestinian တွေက Nakba လို့ခေါ်တယ်ဒီကျွန်တော်တို့အခုလက်ရှိဖြစ်နေတဲ့ Israel and Palestine peace process တွေအရှိမရောက်ဘူးဆိုတာလေအဲ့ဒီနေရာမှာ contention ဖြစ်တာပေါ့နော် Israel နိုင်ငံကဘာလဲဆိုတော့ Nakba ကိုအတိမမပြဘူး they are like okay that's an independence war we fought it we won it we settled it now we need to talk about armistice agreement တွေငါတို့ပြောတဲ့အခါကျရင် Nakba တော့တွန်းထုတ်လိုက်တဲ့လူတွေကိုပြန်မခေါ်ရဘူး right Lebanon ရောက်သွားတဲ့လူတွေ Syria ရောက်သွားတဲ့လူတွေ Egypt ကိုရောက်သွားတဲ့လူတွေပြန်မခေါ်ရဘူးပြီးတော့ငါတို့ ਨੇ armistice agreement ပြောတဲ့အချိန်မှာ Nakba တော့ရှိတဲ့ border နဲ့သူတို့ကမပြောဘူးOslo Accord မှာပြောတဲ့ border နဲ့ပြောမယ် Camp David မှာပြောတဲ့ border နဲ့ပြောမယ်ဒါပေမဲ့ဘယ်တော့မှ Nakba တော့ဥစ္စာတော့ထင်မပြောဘူးဒါပေမဲ့ Arab တွေကဒီနေ့အထိအဲ့ Nakba ကိုစိတ်ထဲမှာဆွဲပြီးတော့ celebrate လုပ်တယ်ဆိုတာနာကြီးလို့ပေါ့နော် is the သူတို့ခေါ်တာကိုယ်တိုင်က Nakba လို့ခေါ်တာအဲ့သူတို့စိတ်ထဲမှာငါတို့နေနေညောင်ငါတို့ကန်ထုတ်လိုက်တာငါတို့မှာJerusalem မှာအဖွားရှိတယ်ငါတို့မှာဟိုနေရာမှာအမေရှိတယ်ဟိုနေရာမှာဦးလေးရှိတယ်ငါတို့တွားကြည့်ရမယ်ဒါပေမဲ့အဲ့နေရာတွေကတခြားနိုင်ငံဖြစ်သွားပြီဆိုတော့လုံးဝယုတ်တိမရှိဘူးပေါ့နော် Arab တွေဒီနေ့ထိလက်မခံဘူးဆိုတော့ the creation of Israel started with suffering right the suffering of Arab people အဲ့ဒီနေရာမှာ major contention ဖြစ်တယ်လူမျိုးနှမျိုးလုံးကအရန်ဟောင်းတဲ့အခါကျတော့သူတို့ရဲ့ memory တွေလည်းအရန်များတယ်အဲ့လမ်းမှာand so that process is almost impossible to solve you know obviously academic တွေကတော့ဘာပြောလဲဆိုတော့ဘယ်နိုင်ငံမှာဆိုစရင် suffering နဲ့ပဲစတာပဲ American နိုင်ငံဆိုလဲ genocide နဲ့စတာ right Arab တွေဆိုလဲ displacement dispossession Nakba the suffering နဲ့စတာပဲအဲ့ local people ကို displace လုပ်ပြီးမှတခြား foreign invader တွေပဲဖြစ်လူမျိုးစုအသစ်တစ်ခုပဲဝင်လာပြီးဆိုဒါပေမဲ့အဲ့ဒီစကားကကျွန်တော်တို့က academic analysis လုပ်လို့ပဲဖြစ်ဒါမှမဟုတ်အပြင်က outsider ရဲ့အနေနဲ့ vacuum ထဲမှာ analysis လုပ်တဲ့ပုံစံမျိုးဖြစ်နေ Arab လူမျိုးတွေအတွက်ကြတော့ဒါရတကယ် real lived experience တည်မလား1948ဆိုတာတိတ်မကြဘူးသူတို့အတွက်က people have memories of their histories for like thousands of years you know yeah so for like 70 years ago like what are you talking about of course this is still our suffering you know our parents were killed our great grandfather so အဲ့ဒီဟာ major point of contention ဖြစ်တာပေါ့နော်အားကြောင့်မလို့ Nakba ပြန်သွားမယ်ဆိုရင်တော့ state of Israel ရဲ့ creation မှာကိုယ်တိုင်ကသူတို့ကတစ်ဖက်နဲ့တစ်ဖက်မတည့်ပဲနဲ့စခဲ့တဲ့အချိန်မှာကြတော့အဲ့ဒီဟာ major point of contention စစ်ပွဲတိုင်းမှာသူတို့မင်းတို့ငါတို့ Nakba လုပ်တယ်ငါတို့မင်းတို့ဒါချတယ်ဟိုဘက်ကလည်းမင်းတို့ငါတို့မှာအာဏာရှိတုန်းက British mandate မှာအောက်တော့မင်းတို့ငါတို့အရင်နှိမ်နေပေါ့နော်ငါတို့မင်းတို့ Palestine create လုပ်တဲ့ state မှာဆိုငါတို့မနေနိုင်ဘူးပေါ့ဆိုနှစ်ဖက်လုံးကcommon ground ဆိုတာမရှိသလောက်ဖြစ်သွားတယ်ပေါ့နော်အဲအကြောင်းမလို့1947 48 UN partition plan ဆိုတာအကြောင်းမလို့ပေါ်လာတယ် UN ကနေပြီးတော့ okay ငါတို့နှစ်ဖွဲ့လုံးတော့အတူတူတော့ထားလို့မဖြစ်ဘူးတစ်ဖွဲ့လုံးတစ်ယောက် two state agreement ဆိုတာပေါ့နော် two state solution ပါလဲဆိုတော့ Palestine ကို state သက်လုပ်ပေးရမယ် Israel ကို state သက်လုပ်ပေးရမယ်ပေါ့နော် the state of Israel and the Palestinian Authority PLO Palestinian Authority ဖွဲ့ပေးလိုက်တယ် so that's how it was created that's why 1947 border သူမြေပုံပြရင်သုံးပုံအမြဲပြလေဟိုမြေပုံကရော့လာတဲ့ဥစ္စာ 1947 I think 68ပြီးတော့ Oslo Accord like Camp David အဲ့လိုမျိုးရော့လာတဲ့ဥစ္စာတွေပေါ့နော်သူတို့ပြတယ် so that's how the state was created on very violent dispossessions actually ကျွန်တော်မှမြေပုံတော့ရှိရယ်သူတို့အချင်းချင်းချတာတော်တော်သေးကြတယ်ဟိုဘက်ကဒီဘက်က Arab တွေဘက်ကဆိုရင်
Egypt Arab Iraq Syria Transjordan Lebanon အကုန်လုံးပေါင်းလိုက်ပြီဆိုရင်ကျွန်တော်ထင်တာတသိန်းကျော်လောက်တည်တယ် Israel ဘက်ကလည်း1000ကနေပြီးတော့8000ကြားလဲတည်တယ်လို့ပြောတယ် so อืม it's a very deadly thing and these people have extensive memory ရှိသမျှ Arab Liberation Army တို့ဘာလို့အကုန်လုံးက Holy War ကြီးညာတယ်ပေါ့နော်ပြီးတော့ရင်ဟိုဘက်ကနေပြီးတော့လည်းရှိတယ်သူတို့ရဲ့Zionist ဟိုဟာပေါ့နော် Liberation Militia တွေပေါ့နော် Haganah တို့ Lehi တို့ Irgun တို့ကလည်းစစ်ကြီးညာတယ်ဟိုဘက်ကိုဆိုတော့တစ်ဖွဲ့နဲ့တစ်ဖွဲ့တိုက်တဲ့အချိန်မှာ Jew တွေကနိုင်သွားတယ်ပေါ့နော် they won with the support of British army and they displaced millions of Arabs into neighboring countriesอืม that's why it's called a Nakba that's why it started with suffering and that's why it's still a point of contention ဒီနေ့အထိ peace treaty တွေ peace agreement တွေညှိတဲ့အခါမှာ Palestine ဘက်ကအမြဲတမ်းဘာကိုထည့်ပြောလဲဆိုတော့ right of return ဆိုတော့ပြန်လာဖို့အခွင့်အရေးဆိုတော့ဘာလဲဆိုတော့ငါတို့အရင်တော့ displace ဖြစ်သွားတဲ့လူအကုန်လုံးငါတို့ပြန်ခေါ်မယ်သူတို့မှာ distinct identity ရှိတယ် Palestinian identity ဆိုတော့ distinct အရင်ဖြစ်တယ် right ငါတို့ပြန်ခေါ်မယ်ရအောင်အဲ့ဒါကိုထည့်ပြီး peace deal တိုင်းမှာပြောတယ် peace deal တိုင်းမှာလည်းညီးရဲ့ကိစ္စအဲ့ဒီကိစ္စထိတ်ဆုံးပါပဲ right of return Israel ဘာလို့အရင်ကြောက်လဲဆိုတော့ right of return ဖြစ်လာပြီဆိုရင်ပထမတစ်ခုကလူကြီးအရင်များတဲ့အခါမှာသူတို့ရဲ့တွက်ချက်နှုန်းသူတို့ရဲ့ analysis အရာဆိုရင်တော့military capability လည်းတောင်းတင်လောက်တောင်းလာမယ် Arab nationalism Palestinian nationalism လည်းပိုကောင်းလာမယ်ပေါ့နော်ကျွန်တော်အမြင်အရပြောရရင်တော့အခုလည်း military military ရှိနေတာပဲအခုလည်း Arab Palestinian nationalism ကအရန်ပြင်းတာပဲ right diaspora ဆိုရင်တိတ်တိုင်းလို့ဆန္ဒထွက်ပြတယ်ဒီမှာ right Palestinian nationalism လောက်ပြင်းတဲ့ nation ကျွန်တော်ခါမတွေ့ဘူး and that's me speaking as a Rakhine so it's still a fool's errand ပေါ့နော်အခုထိငြိမ်းချမ်းရေးအတိုင်းမှာအဲ့ right of return point of contention ပေါ့နော်အရန်တော်တော် debate လုပ်ယူရတဲ့ကိစ္စပေါ့နော်သူ peace treaty တိုင်းမှာဒါပါတယ်Yeah. Okay အဲ့တော့အခုအဲ့ဒါဒီဒါကတော့ history ပေါ့နော်အခုအဲ့တော့ဒီလက်ရှိမှာကြတော့ပြောရမယ်ဆိုရင်Israel ရဲ့လက်ရှိသွားနေတဲ့နိုင်ငံအခြေအနေကလည်းဒါအကုန်နားလေတော့ပေါ့နော်သူတို့နိုင်ငံမှာကသူတို့ပြောရဲသူတို့နိုင်ငံဒီမိုကရေစီအပြည့်အဝရှိတယ်ဘာညာဆိုပေမဲ့နားလေတော့ခုနပြောသူတချို့orthodox မဟုတ်ရင်လက်ထပ်လို့မရဘူးပြီးရင်ဒီလိုမျိုးနောက်ဂျူးမဟုတ်ဘဲနဲ့ Israel နိုင်ငံသားဖြစ်အောင်Palestinian ဖြစ်နေတယ်ဒါမှမဟုတ် Muslim ဖြစ်နေတယ်ဆိုရင်rights တွေကဒါအပြည့်အဝမရဘူးခွဲခြားဆက်ဆံခံရတယ်တချို့ဆိုရင် apartheid state လို့လည်းပြောကြတယ်ပြောရမယ်ဆိုရင်ဒီ Israel ကလည်းသူတို့ရဲ့security ပေါ့နော်သူတို့ရဲ့ security ကိုအကြောင်းပြပြီးတော့လိုမျိုးထောင်ပြောရမယ်ဆိုထောင်လိုပါပဲဟုတ်တယ်မလားwall တွေစောက်ပြီးတော့သူတွေကိုထည့်ထားတယ်ဒီဟာတွေကိုအခုအချိန်မှာပြောရင်ကြတော့အဲ့လိုမျိုးဟာတွေကိုထောက်ပြရင်ကြာရင်ပြောကြတာနင်တို့ကဒီ terrorist တွေကိုထောက်ခံတယ်လို့ဆွဲခံရတယ်ပေါ့နော်anti semite ဖြစ်တယ်လို့ပြောခံအဓိကအဲ့ဒါပေါ့နော် state of Israel ရဲ့ policy state of Israel ရဲ့ governance တွေကို criticize လုပ်ရင်you are automatically anti semite ဖြစ်သွားတယ်ပေါ့အဲ့ဒါလည်းမှားတယ်လို့တော့ထင်တယ်ပေါ့နော်အဲ့ဒါတွေရောကိုမင်းတော့ဘယ်လို anti semite ဖြစ်သွားရောလား Israel နိုင်ငံဝေဖန်တာနဲ့ so ကိုယ်ကမေကုံးကနှစ်ခုပေါ့နော်တစ်ခုက anti-Semitism ရဲ့ definition နောက်တစ်ခုကကြတော့ဒီ appetite ဆိုတဲ့ question ပေါ့နှစ်ခုဆိုတော့တစ်ခုကိုအရင်ကျွန်တော်ပြောပြမယ် appetite ကကျွန်တော်ပထမပါလဲဆိုတော့ကျွန်တော်ကိုယ်တိုင်ကအရင်မရေမရဖြစ်တဲ့ကိစ္စပေါ့နော်ကျွန်တော် police side လုပ်နေတော့အဲ့ဒါအရင်ဖတ်အဲ့ချိန်တော့သူ investigative stage မှာပဲရှိသေးတယ် Amnesty International တို့ Human Rights Watch တို့ပါတော့ဆိုတော့ကိုစိုးရမင်းနဲ့ဒီ audience အပေါင်းတော့တည်ထားမှာဒီ organization တွေက American funding နဲ့သွားတဲ့ organization တွေသူတို့မှာ obviously bias ရှိတယ်ဒါပေမဲ့အဲ့လိုမျိုး bias ရှိတဲ့ organization တွေတော့မှဗျာ National Endowment for Democracy NED ဆိုတာ American State Department တွေ funding ရတဲ့အဖွဲ့အစည်းတွေတော့မှ American taxpayer ရဲ့ပတ်စံကိုယူနေတဲ့အဖွဲ့အစည်းတွေတော့မှ
bias လောက်ရှိရတော့မှ human right watch ဆိုရင်အရင် Israel bias ရှိရလို့ပြောကြတယ်ဆိုတော့အဲ့လို organization တွေတော့မှ appetite ရှိရလို့ပြောရဲဆိုတာဒါတော်တော်ဆိုးရွားနေ you know that's extremely อืม bad they were very shocked Israel အစိုးရတော်တော် shock ဖြစ်သွားတယ်အဲ့ဒါပြောတော့အဲ့ report စထုတ်တယ်ဆိုတာကျွန်တော်ပထမဘယ်လို appetite ရှိမှာလဲပေါ့နော် Israel နိုင်ငံမှာသူတို့ပြောနေကြဟိုစကားရှိရဥပမာ Knesset မှာArab အမတ်တွေရှိရပေါ့နော်ဗာလဲ Raim party လားဗာလားမသိဘူးပြီးတော့သူတို့မှာ Supreme Court Justice တွေမှာ Arab တွေရှိရပေါ့နော် Arab Muslim တွေရှိရပေါ့ I'm like yeah but West Bank မှာတွားပြီး settler colonialism လုပ်တဲ့အခါမှာသူများရဲ့နေရာတွေပေါ်မှာအိမ်သွားဆောက်တယ် right အိမ်နေရာတွေဆောက်တယ်ဆောက်တဲ့အချိန်မှာသူတို့ကဘာလုပ်လဲဆိုတော့အာဒီ license plate ကို Jew တွေကို license plate တစ်ခုပေးတယ် Palestine တွေကို license plate တစ်ခုပေးတယ် right อืมအားကြောင့်မလို့သွားတဲ့ tourist တိုင်းကအဲ့ဒါကိုမြင်တယ် you know Amnesty International ကလည်းအဲ့ဒါကိုသွားပြီးကြည်တာ you know သူတို့တော့မြင်တယ်ဟာ ID ကတ်ကလည်းသူများနေရာမှာအိမ်သွားဆောက်ပြီးတော့သူများနေရာမှာအိမ်ဆောက်ပြီးတော့ ID ကတ်ကဂျူးလူမျိုးကိုတစ်ခုပေးတယ် Palestine တွေကိုသူတို့ ID ကတ်သူတို့တတ်ပေးတယ်ပြီးသွားရင် super highway ဆိုတာကိုဆိုရမင်းကြားဘူးလားတော့မသိဘူး super highway ဆောက်တာ อืม very fantastic for a fascist government ဆိုတော့ super highway ကိုဘယ်လိုဆောက်လဲဆိုရင် Noam Chomsky လည်းပြောတယ် Ilham Pape လည်းပြောတယ် Gabor Mate လည်းပြောတယ်ရှိသမျှ like Jewish academic တွေအကုန်လုံးအဲ့ဒါထောက်ပြတယ်။ဘာပြောလဲဆိုတော့ super highway ကဘာလဲဆိုတော့သူတို့ settlement တစ်ခုဆောက်လိုက်တယ် Eli settlement မှာထားပါတော့ Eli settlement အရင်နာမည်ကြီး settlement တစ်ခုဆောက်လိုက်တယ်ဆိုရင်အဲ့ settlement ထဲမှာရှိတဲ့လူတွေက Jerusalem ကိုတိုက်ရိုက်ကားလမ်းဖောက်ထားတယ်อื။ဒါပေမဲ့အဲ့มPalestinian တွေကတုံးလို့မရအောင် อื they can't ม come ဒါပေမဲ့အဲ့ဒီနေရာဘယ်သူပိုင်တာလဲ West Bank က Palestinian Authority Palestinian Authority ကပိုင်တဲ့နေရာမှာရွာဆောက်ပြီးတော့အဲ့ဒီရွာကနေပြီးတော့ highway တိုက်ရိုက် super highway တိုက်ရိုက်ထိုးထားတယ် American တွေပုံစံမျိုး you know အဲ့တော့ that's extremely cruel if you think about it you cannot if you're a Palestinian အဲ့ဒီ West Bank က settler colonialist တွေရဲ့အိမ်တွေထဲကိုဝင်သွားရင်တနက်နဲ့အပြစ်ခံရတယ် they don't need an arm license သူတို့တနက်လွယ်ပြီးတော့ဈေးတော့ဝယ်တာဝယ်ရင်တော့မှထားပါတော့ sure a free arms agreement whatever but အဲ့ဒီတနက်က Palestinian နဲ့ကင်ပြီးဈေးတော့ဝယ်ကြည့် you know that's gonna be a hell break loose like ပြစ်တက်ခံရလိမ့်မယ်အဲ့ဒီ settler တွေနေတဲ့ရက်ကွက်တွေက Palestine တွေပိုင်တဲ့နယ်မြေထဲမှာရှိနေတာတော့မှဒါကနောက်ဆုံး border တွေเนาะ2000 also အနောက်က border တွေ illegal settlement ဆိုပြီး UN ကလည်းအတိမပြုတယ် American ကလည်းအတိမပြုတဲ့နေရာတွေမှာအကယ်၍ Palestinian တွေကအဲ့ဒီ settle လုပ်ထားတဲ့ရွာတွေနားကိုတွားကတ်ရင်တော့မှတနက်နဲ့ချိန်ဖြစ်တယ်အဲ့ဒါကျွန်တော်ပြောတာအခုဒီနေ့ပြောရနော်နှစ်ရက်အရင်ကသူတို့ Palestine 3ယောက်ကိုတနက်နဲ့ပြစ်ပြီးတတ်လိုက်တယ် Hamas ကဂါဇာမှာဝင်စီးတာကိုလက်စားချေတဲ့အနေနဲ့အဲ့ဒါဗီဒီယိုလည်းရှိတယ် online မှာလည်းတက်ကြည့်ပြရတယ်ဆိုတော့ obviously it became an appetite when you go and build settlements in other people's area and then issue them different licenses อืม and then build super highways and then give them deadly weapon to kill no police no nothing you protect your own community what is this like anarcho-communism or something you know for Jewish people obviously like လူတွေက appetite လို့ခေါ်မှာပေါ့နော်ကျွန်တော်လည်းပထမ appetite ဆိုတော့တော်တော်စဉ်းစားလိုက်ရတယ်ဒါပေမဲ့နောက်တော့ကျွန်တော် academy တွေပြောတာနားထောင်ကြည့်ရခါမှာ it makes sense it is an appetite what do you mean like သူများနေရာကိုအိမ်သွားဆောက်ပြီးနေပြီးတော့ပြီးရင် video ရှိတယ်ရှာကြည့်လို့ရတယ် audience တွေလည်းကြည့်လို့ရတယ်ကိုယ်ဆွေးရလည်းကြည့်လို့ရတယ် Brooklyn က Jew တွေကိုခေါ်လာပြီးတော့သူများတွေရဲ့အိမ်တွေကိုအတင်းလူပြီးတော့ပေးပြီးတော့အဲ့အိမ်လူခံရတဲ့အမျိုးသမီးကဗီဒီယိုကင်မရာရိုက်ပြီးတော့ hey ဘာဖြစ်လို့ငါအိမ်ကိုယူလာလဲဆိုတော့ငါမယူရင်တခြားလူကယူမှာပဲတဲ့ငါယူလိုက်တာမကောင်းဘူးလားဆိုပြီးတော့ that yes video is very popular yes online yeah so it's a very cruel thing to do where is the authority to protect you know uh those Arab ladies, you know, yeah who is going to protect those Arab ladies? If that New Yorker, if that Brooklynite Jewish person shot that lady, do you think that lady would get justice? No, that's an no apartheid state, you know? yes It's a state where one party member have more power than the others. So that's why a lot of academic call it an apartheid state. Sorry. Yeah. You know, yeah. yeah So, it's yeah. Well, sorry, no, because I had to canali. ရတယ်ရေးလိုက်ပါရတယ် Yeah.
Sorry, I needed a little beer to talk about very religious problem. အဲ့တော့ဒါ apartheid အကြောင်းပေါ့နော်ပြီးသွားပြီဆိုတော့ နောက်တစ်ခုကဆိုရမေးတာ ဖြစ်တဲ့ semitism အကြောင်း yes anti-semitism အကြောင်း yes yeah အဲ့ anti-semitism ကြတော့ဘာဖြစ်လဲဆိုတော့ I mean academically honest ဖြစ်မယ်ဆိုရင် Jewish state ကိုဝေဖန်တဲ့လူတွေထဲမှာ anti-semite ဖြစ်တဲ့လူတွေအများကြီးရှိတယ် you know အများကြီးဆိုတာ majority ရှိတာမဟုတ်ဘူးရှိတယ်ရှိတဲ့လောက်ရှိတယ် you know that's it exists you know Jew တွေကိုမကြိုက်လို့ဝေဖန်တဲ့လူတွေIsrael ကိုဝေဖန်တဲ့လူအများကြီးရှိတယ် but Israel ကိုဝေဖန်တဲ့ Palestine တွေကအဲ့ဒါကြောင့်မလို့ဝေဖန်တာမဟုတ်ဘူး main cause ကအကယ်၍အဲ့ဒါ underlying anti-semitic tendency ရှိတယ်ဆိုရင်တော့မှသူတို့ Israel နိုင်ငံရဲ့ existence ကိုဝေဖန်တာမဟုတ်ဘဲနဲ့ Israel ဆိုရ Palestinian တွေရဲ့ treatment ကိုဝေဖန်တာအများကြီးရှိတယ်အဲ့ဒါ that's the majority ပေါ့နော်အဲ့တော့ Israel နိုင်ငံရဲ့ Zionist state ကိုဝေဖန်တာဒီ anti-Semitic ဖြစ်လားဆိုတော့မဖြစ်ဘူး it's not but anti-Semites do exist in those circles you know as exist in many other circles ဥပမာကျွန်တော်တို့ anti-Semitism ပြောရမယ်ဆိုရင် American နိုင်ငံမှာရှိတဲ့ Protestant တွေက Israel ကိုအရင် support လုပ်တယ် right အကယ်၍ဒီ Israel ကို support လုပ်ခြင်းရဲ့အကြောင်းရင်းကိုသိကျင်တယ်ဆိုရင် rapture Protestantism ဆိုပြီးရှာကြည့်လိုက်ဘာလဲဆိုတော့ဒီ Israel ကို support လုပ်တာအလကားမဟုတ်ဘူးIsrael နိုင်ငံကIsrael နိုင်ငံမှာ Jewish settlement တွေများလာပြီနောက်ဆုံးသူတို့ရဲ့ rapture ideology ကဘာလဲဆိုတော့ Revelation ဆိုတဲ့ Bible ရဲ့နောက်ဆုံးစာအုပ်မှာပါတာဘာလဲဆိုတော့ Israel နိုင်ငံလူတွေအကုန်လုံး Israel နိုင်ငံလူတွေအကုန်လုံး Jew ဖြစ်သွားတဲ့အခါမှာ Temple Mount ကိုတတိယအချိန်သူတို့ပြန်ဆောက်ပြီးရတဲ့အခါမှာတတိယအချိန် Temple ကိုပြန်ဆောက်ပြီးတော့ rapture ဆိုတာဖြစ်မယ်ပေါ့နော် rapture ဆိုတာဖြစ်တဲ့အချိန်မှာ Jew တွေအကုန်လုံးတက်ပြီးတော့ second coming of Jesus Christ ဖြစ်မယ်ဆိုပြီးတော့ယုံထားတဲ့ Protestant တွေ American နိုင်ငံမှာအများကြီးရှိတယ်ပေါ့နော်ဆိုတော့အဲ့ဒါကြောင့်မလို့ Jew တွေကိုအရင်ဆိုတော့ that's anti-Semitism to me so you want to kill all the Jews you know I mean ဆိုတော့ဒါကို Israel ကနေပြီးတော့ cohabitate လုပ်တယ်ပေါ့နော် cohabitate လုပ်ပြီးအသုံးချတယ် because Israelis don't most of the Israelis do not believe in second coming they don't believe in Jesus Christ ဆိုတော့ဒါကို cohabitate လုပ်ပြီးအသုံးချတယ်ဒီအဲ့ဒါကိုဖတ်ချင်တယ်ဆိုရင်John Mearsheimer ရေးတဲ့ Israel and its effect on foreign policy လား foreign American lobby လားမသိဘူး John Mearsheimer ရေးတဲ့ Israel စာအုပ်ရှိတယ်သူတို့ရဲ့ foreign lobby ကဘယ်လိုမျိုးဒါကိုအသုံးချလဲဆိုတာMearsheimer ကောင်းကောင်းရေးခဲ့တယ်အဲ့ဒါကိုတော့ဖတ်လို့ရတယ်ပေါ့နော်ပြီးတော့ Vice တို့ဘာလို့လဲ documentary တွေလုပ်ထားတယ် Protestant ရဲ့အရန် crazy ဖြစ်တဲ့ idea တွေပေါ့နော်ဆိုတော့ဒါတွေက anti-Semitism တကယ်ကို Jew တွေကိုမုန်းလို့ Jew တွေကို support လုပ်ချင်တဲ့အောင်ဖြစ်ပြီးတော့ ideology ကိုအသုံးချပြီးတော့ Jew တွေကိုတမင်တကာ support လုပ်တယ်လို့လည်းမလုပ်ဘူး you know they don't like Jewish people but they obviously like state of Israel အဲ့ဒါမျိုးလည်းရှိတယ် Noam Chomsky ကလည်းရေးတယ်နောက်တစ်ခုကကြတော့ဗာလဲဆိုတော့ Arab community တွေမှာဥပမာ Palestinian တွေထဲမှာ Jew ရမ်းမုန်းတယ်ဆိုပြီးပြောတာကျွန်တော်အခုအရင်တွေ့ရတယ်အဲ့ဒါ anti-Semitism နဲ့ဆိုင်လို့နည်းထည့်ပြောလိုက်တာပေါ့နော်ဆိုတော့ Jew ရမ်းမုန်းတယ်ဆိုတာမွေးကလေးကတော့ Jew မုန်းပြီးတော့မွေးလာတယ်လို့မရှိဘူး you know it's like you were born this day tomorrow I'm going to go kill all the Jews that doesn't exist you know I mean material condition တွေအရာကိုယ့်ရဲ့မိဘကိုယ့်ရဲ့ဦးလေးကိုယ့်ရဲ့အဖိုး IDF စစ်သားတွေကတန်းတန်းနဲ့လာပစ်လိုက်တယ်ပါညာဆိုရင် you cannot expect those people to be like rational intelligentsia of like liberal mind you know သူတို့ပြီးတော့မင်းကဟို data ပုံစံမျိုး analysis လုပ်ရမယ်မင်းက philosophy ကြီးပုံစံမျိုး analysis အဲ့လိုမျိုးတော့ expect လုပ်လို့မရဘူး oppressed people hate their oppressors you know regardless of if you want to know like see how American Native American talk about like white Europeans you will see like there's so much hatred in their voice ဒါမဲ့ဒါတွေက powerless position နေရနေလဲလာတာများတယ်ပေါ့နော် but it sounds like I'm shilling for anti-Semitism I'm not but the working definition ပြောရမယ်ဆိုရင်တော့ international I think we call it IHRP or IHRC သူတို့က anti-Semitism ရဲ့ definition ကိုသတ်မှတ်တာဆိုတော့သူတို့ရဲ့သတ်မှတ်ချက်အထဲမှာတော့IHRA so International Holocaust Remembrance Alliance သူတို့က anti-Semitism ရဲ့ definition working definition သူတို့ရဲ့ definition မှာသူတို့ပြောပြီးသား Jewish people တွေကို collectively shame လုပ်တာ ਨੇ Jewish people တွေကို Israel နိုင်ငံအကြောင်းပြပြီး Jew တွေကိုဝေဖန်တာ anti-Semitic ဖြစ်တယ်ဒါပေမဲ့ Israeli state Zionist state ကိုဝေဖန်တာ anti-Semitic မဖြစ်ဘူးလို့သူတို့ရဲ့ working definition မှာကိုယ်တိုင်ပြောပြပြီးသား that's why I don't think
you like talking about borders, armistice agreement, and like some Palestinian kid complaining about like their home being taken away. It's not the same thing. Okay? อืม So obviously, please criticize away. That is not the same thing. You know, ဒါမဲ့ Jew တွေကဟို Jew လူမျိုးကဒီလိုမျိုးလုပ်တယ် Jew လူမျိုးတွေကဒီလိုအကျင့်ရှိတယ်အရင်တည်းက that's anti-Semitic yes because a lot of Jews are very progressive like America နိုင်ငံမှာဆိုရင်Jew တွေအရင် progressive ဖြစ်တယ်သူတို့ရဲ့ Holocaust Museum DC က Holocaust Museum မှာဆိုရင် Rohingya အကြောင်းကိုတက်ကိုအခန်းနဲ့ထည့်ထားကျွန်တော်မက်အီရောအရင်ဘက်ကခေါ်သွားလိုက်သေးတယ်ဆိုတော့သူတို့ Rohingya အကြောင်းကိုတေးချာအောက်ကနေ very progressive Jewish people especially American Jews very progressive yeah yes အဲ့တော့ဟိုပါပေါ့အခုနောက်ဆုံးဖြစ်သွားတဲ့ဒီနောက်ဆုံးဖြစ်သွားတဲ့ဒီ Hamas attack ပေါ့နော်အဲ့ဟာနဲ့ပတ်သက်ပြီးကြတော့ဘယ်လိုပြောရမလဲသူတို့ကျွန်တော်တို့ဒီ recording မစခင်ကလည်းပြောဒီခုနပြောရဲ့ mosque အဲ့သူတို့ operation နာမည်ကကျွန်တော် I don't know how to pronounce Alexa Storm Alexa yes yeah yes so အဲ့ Al-Azhar Mosque ပေါ့ I think is a အဲ့တော့အဲ့မှာဘယ်လို tension တွေရှိတာလဲဟိုတော်တော်များများလည်းဒါတက်အကြောင်းပြတာလို့လည်းပြောကြတယ်ပေါ့ဥပမာ Jared Kushner တို့ဘာလို့ဆိုလဲဒါဟိုနာမည်လျှောက်သူတို့လွတ်လပ်လပ်သွားလို့ရနေတာပဲပေါ့ဒီဟာအဲ့လိုမျိုးပြောတယ်ပေါ့နော်ဒါအဲ့တော့အဲ့ဒီနေရာရောခုနပြောလို့ဒီ religious values တွေ religious tension တွေကတစ်ချိန်လုံးရှိနေရတာခုနပြောလို့ Jews တွေ power ရှိတော့ဒီလိုမျိုး Muslim တွေကိုrestrict လုပ်ခဲ့တာရှိမယ် Muslim တွေ power ရှိတော့လည်း Jewish people တွေ restrict လုပ်တာရှိမယ်အဲ့တော့အဲ့ဒီလိုမျိုးပေါ့နော် religious ဟို aspect ကဒီ political gains အတွက်ပဲသူတို့အသုံးချနေတာလားဒါမှမဟုတ် do you think they really care like gyu side ကြတော့ gyu side မှာပေါ့ဒါပေမဲ့ the people in power ဥပမာထားပါ Hamas လိုမျိုး organization တို့Netanyahu လိုမျိုးဒီလိုမျိုးတကယ် government တွေကဒါကိုသူတို့ရဲ့ political gain အတွက်ပဲအသုံးချနေတယ်လို့ထင်သလားပေါ့ yeah Haram al Sharif လို့ခေါ်တယ်အဲ့နေရာဒီ Temple Mount ပေါ့နော် Temple Mount area ကိုအခုလက်ရှိထိန်းချုပ်ထားတော့အရင်တော့ Ottoman တွေထိန်းချုပ်တယ်အရင် Ottoman တွေထိန်းချုပ်တော့ Christian တွေနဲ့ Muslim တွေပဲဝင်လို့ရတယ်အခုလည်း Christian တွေနဲ့ Muslim တွေပဲဝင်လို့ရတယ်ပေါ့နော်Christian တွေဝင်တဲ့အခါမှာလည်း Christian တွေရဲ့အဲ့ဒီဟာကို manage လုပ်တာ Islamic fiqh လို့ခေါ်တယ် fiqh ဆိုတာ fiqh ဆိုတာကျွန်တော်စလုံးမမှားရင်တော့ခွင့်လို့ပေါ့နော် Muslim ကြီးကိုမောင်းမှာဒါပေမဲ့ Islamic fiqh ဆိုတာသူတို့ဒီဟိုI think what first so Islamic property management under the Islamic there is a property management and manage လုပ်တဲ့အခါ workflow ခေါ်တာတဲ့ I think there's an Arabic word but let me not touch that anywho အဲ့ဒီဟာအခုပထမ Jordan က manage လုပ်တယ်ပေါ့နော်ဒါပေမဲ့အခုလက်ရှိက Israel နိုင်ငံ Israel အစိုးရရဲ့ခွင့်ပြုချက်ရှိမှလား Jordan အစိုးရရဲ့ wealth ဟိုစီမံစည်းကမ်းတွေကိုပြောင်းလို့ရတယ်ပေါ့နော်အဲ့မှာ Muslim တွေနဲ့Korean တွေပဲဝင်လို့ရတယ်။ဒါပေမဲ့ Jew တွေတစ်ခါလေကြာရင်ဝင်တာ Orthodox Jew တွေမဝင်အောင်ဆိုပြီးတော့ Chief Rabbi တွေဆိုတာ Rabbi တွေကအကြီးဆုံး Chief ကတားထားတယ်။စာလည်းကတ်ထားတယ်အိမ်မှာ no entry no strict entry to the religious Jew whatever because that doesn't affect the local reality ဒါပေမဲ့ပြဿနာကဘာလဲဆိုတော့ပွဲတွေကြာရင်တစ်ခါလေကြာရင်အဲ့လို Jew တွေနဲ့ Muslim တွေနဲ့အချင်းများတာရှိတယ်ပေါ့နော် Temple Mount မဟုတ်ဘဲနဲ့အဲ့နေရာပတ်ဝန်းကျင်မှာအချင်းများတာမျိုးရှိတယ်နောက်တစ်ခုက major point of contention နောက်တစ်ခုကဘာလဲဆိုတော့ Ramadan နှစ်တိုင်း Ramadan မှာ IDF ကဘာလုပ်လဲဆိုတော့ IDF နဲ့ Shin Bet ကဘာလုပ်လဲဆိုတော့ပလီထဲမှာ Ramadan လမှာ Muslim တွေကအကြာကြီးဖျားရှိခိုးတယ်ညချိုင်သူတို့မှာရက20ပေါ့နော်20ဆိုရင်တော်တော်ကြာတယ်တော်တော်ကြာဆိုတော့ takes like 2 hour ကုရ်အာန်ကိုရက်30ထဲမှာပြီးဖတ်တာဆိုတော့မြန်မာပြည်မှာလည်းကိုဆိုရမွတ်စလင်တွေဖတ်တာမြင်မှုမှာပေါ့မြန်မာမွတ်စလင်တွေဒါပေမဲ့ရက်30အကြာကြီးဖတ်တဲ့အချိန်ညရင်တစ်ရက်ကိုနိုင်လောက်ကြာတယ်ဗျာပြီးရင်ဆူတောင်းတာပိုင်းနဲ့3နိုင်လောက်ကြာအဲ့ဒီအချိန်အတွင်းအတော်အတွင်းနှစ်တိုင်း2000နဲ့ I think since 2019နှစ်တိုင်း Ramadan လမှာအဲ့ Al-Aqsa ပလီထဲမှာမွတ်စလင်တွေဖျားရှိခွင့် IDF ကဝင်ပြီးရိုက်တယ်ဘုံတွေအထက်ထဲမှာ grenade တွေကျဲတယ် smoke bomb တွေကျဲတယ်ပြီးရင်ဝင်ပြီးရိုက်တယ်ဘာဖြစ်လို့ရိုက်လဲဆိုတော့အထဲထဲမှာတဲ့လက်နက်သိမ်းထားရှိလို့တဲ့
ဘာလက်နက်မှလည်းမရှိဘူးနောက်ဆုံးမိသွားရင်ဝင်ရင်တုတ်တွေသိရမလားဂဲလုံးတွေပေါ့နော်မိသွားရင်ဟာဒီမှာကြည့်ပေါ့လက်နက်တွေတင်ထားတယ်အဲ့ကြောင့်ငါတို့ဝင်လောက်တာ you are looking for an excuse to do that so every year you do that you know like အမြဲတမ်းနှစ်တိုင်းလုပ်တယ် Ramadan last surah the holiest of the holy you know like you cannot do that and it's the most important side in like Islam อืม like the most important side in Islam you know အဲ့လိုမျိုးလုပ်တဲ့အခါကျရင် Palestinian တွေရဲ့ humiliation degradation it affects how they think about Jewish how they think about their Jewish brothers and brethren and sisters everybody you know and who are around them ဆိုတော့သူတို့ရဲ့ဆက်ဆံရေးက vacuum ထဲမှာငါတို့ကိုကြိုက်တဲ့လောက်ရိုက်ငါတို့ဒီသူတို့ဘယ်တော့မှစိတ်မဆိုးဘူးဆိုတော့သူတို့ကဗုဒ္ဓဘုရားမှမဟုတ်တာ right they're not like they're not even Buddhists I don't think they can take it yeah of course exhibit A Burma so ဟိုဒီလိုမျိုးရက်ဆက်လောက်လာပြီဆိုရင်လောက်လာတဲ့အခါမှာ local tension တွေကပိုမြင့်လာဘူးပဲရှိတယ်မနစ်က Ramadan လည်းသူတို့လုပ်တယ်အခုပြီးသွားတဲ့ Ramadan မှာလည်းသူတို့အဲ့လိုမျိုးလုပ်တယ်ဆိုတော့ why you know Ramadan မှာဘယ် Muslim ကထားပါတော့သူတို့ရဲ့အဆိုးအဆုံး worst case scenario Muslim တွေအကြမ်းဖက်တယ် quote unquote အကြမ်းဖက်တယ်ဆိုရင်တော့ Ramadan မှာဘယ် Muslim ကဖျားရှိခိုးနေအောင်ဖျက်ပြီးတော့အကြမ်းမဖက်ဘူး you know the worst case scenario I'm talking about not that Muslims are terrorists or whatever but အစိုးဆုံး scenario တွေ့ရင်တော့မှ Ramadan လာမှာမလုပ်ဘူးအဲ့တော့ဝင်ပြီးပလီထဲကိုရိုက်တယ်ဆိုရင်သူတို့ degradation humiliation လုပ်တာမဟုတ်ဘူးလားပြီးရင် news media ရဲ့ဒီအကြောင်းပြောတဲ့အချိန်ကျရင် Palestinian တွေရဲ့ humanity ကိုအမြဲတမ်းပယ်ပြီးပြောတယ် they talk about it like some Palestinians run into Israeli batons you know like သူတို့ရဲ့ဒုတ်တွေနဲ့ဝင်တိုးတဲ့ပုံပြောရပါတော့ it's an extremely messed up situation there အဲ့ဒီအချိန်မှာအဲ့လိုမျိုး tension တွေရှိလာတဲ့အချိန်မှာ it become a justification for terrorist groups who want to exploit that yes you know I mean I'm pretty sure they don't care about Palestinian worshipping in Al-Aqsa or anything Hamas but Hamas ကဒါကိုအသုံးချရမယ်ဆိုရင် legitimate reason ဖြစ်လာတယ် right ဒါ legitimate reason ပေးလိုက်တဲ့ပုံစံဖြစ်လာဒါတွေက vacuum ထဲမှာဖြစ်လာတာမဟုတ်ဘူးဒါတွေက analysis လုပ်တဲ့အခါမှာကျွန်တော်တို့ကြည့်ရမှာဒီ suffering တွေက dark short cycle of violence ဖြစ်နေတယ်ဆိုတာပြီးရင်ဒီ violence ကို end လုပ်နိုင်တာလည်းတစ်ဖက်ပဲရှိတယ်အဲ့ဒါ Israeli government they have the most power to end these violence Hamas is very evil they are terrorists but to end this cycle of violence if they don't give a cause for populist causes like Hamas for terrorist causes like Hamas these violence will end very easily you know these violence happen mainly because they go and instigate local population are terrorist များတာ terrorist ကိုထောက်ခံတာ blame လုံးဝလုပ်လို့မရဘူးကျွန်တော်အမြင်မှာပေါ့နော်ဒါ this is I believe a very unique view blame လုပ်လို့မရဘူးဆိုတာလူတဦးတစ်ဖက်ကိုခွေးလိုမျိုး10 mile area square ဂါဇာအကြောင်းပြောမယ်ဆိုရင်10 mile area square ထဲမှာသူတို့ပိတ်ထားတယ် right ဝင်လာရင်တနက်နဲ့ပြစ်တယ်ကြော်လို့မရဘူးဝတ်ပါမစ်ကိုတစ်နှစ်ကို1000လောက်ချပေးလိုက်တယ်ပြီးသွားရင်မနက်ကူညနေပြန်ဝင်ရတယ်တန်းစီရတယ် humiliate လုပ်တယ်နေ့တိုင်းဆိုရင်ဒီ cost က join ဖို့အတွက်အရန်လွယ်သွားပြီကိုဆိုရအဲ့ဒီ gate တွေဖြတ်တဲ့ crossing တွေဟိုသွားတယ်ဘာညာ online မှာကြည့်ရင်တော့တွေ့လိမ့်မယ်အရန် degrade လုပ်တယ်ဗျာ humanity ကိုလုံးဝ remove လုပ်လိုက်တယ်ဆိုတော့အဲ့ဒါမျိုးနှစ်ရှည်လာများလုပ်တယ်ဘုံကျဲတယ်ရေဖြတ်တယ်မီးဖြတ်တယ် where is the Palestinian humanity you know why do we remove their agency human agency when we talk about these issues right ပြီးတော့ဘယ်လောက်ထိလုပ်လဲဆိုရင်ဒီနှစ်ထဲမှာပဲဖြစ်သွားတာဒီနှစ်လားမနှစ်ကလားမသိ2020နဲ့2023ကြားထဲမှာဖြစ်သွားတာ Shireen Abu Akleh ဆိုတာ Al Jazeera journalist သတင်းသွားယူတာကို Al Jazeera journalist ကို IDF ကနေတနက်နဲ့ပြစ်လိုက်တယ်ပထမအဲ့တနက်နဲ့ပြစ်လိုက်တာကို American လည်း deny လုပ်တယ် American နိုင်ငံသူနော် American နိုင်ငံသူ Middle East မှာ beloved အကုန်လုံးချစ်တယ် Al Jazeera သတင်းထောက်မှာကိုတနက်နဲ့ပြစ်လိုက်တယ်ပြစ်လိုက်ပြီးတော့ပထမ deny လုပ်တယ်နောက်တော့ကြည်စမ်းတဲ့တဲ့ IDF ကလာတာအဲ့သူတို့ဟိုမှာ forensic မှာတွေ့တယ် right တမင်တကာပြစ်လိုက်တာအဲ့ဒီအမျိုးသမီးက Muslim မဟုတ်ဘူးနော် Palestinian Christian အဲ့ဒီအမျိုးသမီးကိုတနက်နဲ့ပြစ်ပြီးတတ်လိုက်တယ် American condemn ပဲလုပ်တယ်ဘာမှမလုပ်ဘူး investigation တောင်းတယ်ဘာမှမလုပ်ဘူး you know American နိုင်ငံသူတယောက်တည်သွားတာဘာမှမပြောဘူး IDF က forensic လုပ်တယ်သူတို့တနက်နဲ့ပြစ်လိုက်တယ်ဆိုပြီးဝန်ခံတယ်သူတို့တောင်းပန်တယ်အဲ့ဒီအမျိုးသမီးရဲ့ funeral ကိုချတဲ့အချိန်မှာအဲ့ဒီအမျိုးသမီးရဲ့ funeral Palestinian Christian တွေကပခုံးပေါ်မှာတည်ပြီးချတာ
ကြာရင်သူတို့ကမြေကြီးကိုမထီဘူးပေါ့နော်အာရပ်လူမျိုးတွေရဲ့ဥစ္စာပုံမျိုးအဲ့ဒီအလောင်းချနေတဲ့အချိန်မှာအလောင်းချနေတဲ့လူတွေဝင်ရိုက်တယ်ရိုက်ပြီးတော့အဲ့ဒီအလောင်းချနေတဲ့ဥစ္စာကိုဆွဲချတယ် This is not a normal person this is a Palestinian Al Jazeera journalist who is a Christian woman อืม so အဲ့ဒီ video online မှာလူတိုင်းကြည့်လို့ရတယ် right အကုန်တော့ Google ခောက်ပြီးကြည့်လဲကျွန်တော်လိမ်ညာမဟုတ်ဘူးတက်ကြည့်လို့ရတယ်ဆိုတော့အတိလောက်ထိသူတို့ခေါ်ဂျနာဇာပေါ့နော် funeral run ချဖို့မပေးလောက်တဲ့အထိ humanity မရှိဘူးဆိုရင်ဘယ်လိုလုပ်ပြီးတော့ how can you expect them not to be terrorists right yes. I mean how can you expect them not to uprise in any kind of violent means take up all the arm necessary and however they see fit they will justify it using religious reason တော့မျိုးတော့ justify လုပ်မှာပဲဒါပေမဲ့ဒီဟာတွေအကုန်လုံးက vacuum ထဲမှာဖြစ်လာတာမဟုတ်ဘူးဒါတွေအကုန်လုံးကဖြစ်လာခြင်းဒီအစတည်းကသွားပြီးတော့ instigate လုပ်တာများလို့ဒီလို terrorist tendency ရှိလာတာ right ဒီလိုမျိုး human ရှိကိုယ့်ရဲ့ oppressor ရော humanity နဲ့ humane ဖြစ်အောင်ဘယ်လိုမှမမြင်နိုင်ဘူးလို့ကျွန်တော်ထင်တယ် right ဟုတ်တယ် yeah so of course ဒီဟာရတော့ဟိုပြောမယ်ဆိုရင်ဒီ Israel ဒီ government ကဟိုသူတို့ရဲ့လုပ်ပုံကိုင်ပုံတွေကအရန်ဟိုသူတို့ကတော့သူတို့အကြောင်းပြချက်တွေကတော့သူတို့ကအမြင်နဲ့ဒါဒီဒီဟာရမှာ terrorist တွေရှိလို့သူတို့ရဲ့border တွေ secure ဖြစ်ဖို့သူတို့ရဲ့ Israeli state ရဲ့ဒီ Israel state security တွေအတွက်သူတို့ဟိုဟာလောက်တဲ့ဟာတွေပေါ့နော်ဒါပေမဲ့ခုနပြောလို့တကယ်တမ်းခုနလိုဖြစ်ပျက်တွေကြတော့ဒါဟိုပြောရမယ်ဆိုရင်လုံခြုံရေးအတွက်မှတက်ကြီးမဟုတ်တော့ဒါအကြောင်းပြချက်လိုမျိုးဟို reason ပေးနေလို့ပဲဖြစ်တာပေါ့နော်ဟုတ်အဲ့ဒါဟိုပြောပြီးတော့ဒီအခုဆိုလည်းဒီဟာတွေမဖြစ်ခင်ဆိုရင်ဆိုရင်မှာဟိုသူတို့ government ကိုဆန္ဒတွေပြနေကြဆန္ဒတွေတောက်လျှောက်ပြနေရမယ်နော်ဟိုနေတန်ယာဟုကိုတောက်လျှောက်ဆန္ဒတွေပြခံပြီးတော့ကြတော့အခုလိုမျိုးဖြစ်တယ်ပေါ့နော်ဖြစ်တဲ့ဟာမှာလည်းအကြောင်းပြချက်တွေမျိုးစုံရှိအောင်နော်အီရန်ကိုတချို့ကြတယ်ပြောအီရန်ကိုပြောတဲ့နေရာမှာလည်းအမေရိကန်မှာကြတော့ဂျိုးဘိုင်ဒန်အစိုးရကိုပါအပြစ်ပြောကြတယ်ပေါ့နော်သူတို့ fund တွေကို release လုပ်လိုက်လို့အီရန်ကပတ်စံတွေရတော့ရောပတ်စံတွေနဲ့ဒီ Hamas တို့ Hezbollah တို့ fund လုပ်တယ်ဆိုပြီးတော့ဒါဟိုပြောကြရအောင်နော်အခုက election ကလည်းအမေရိကမှာနီးလာပြီဆိုတော့ Trump ကလည်းပြန်ပြီးတော့ဝင်ပြိုင်မယ်ဆိုတော့ဒီဟာတွေကလည်းဟိုဘယ်ခေါ်မလဲဟိုတကယ်ဒီ reality မှာ suffer ဖြစ်နေတဲ့လူတွေရဲ့ suffering ကိုဟိုနဲအောင်လုပ်ဖို့ထက်ဒီလူအပေါ်ကဒီသိရမှာဟို geopolitics တွေဟိုတခြားနေတန်ယာဟုဆိုလည်းဒါသူ့ရဲ့နိုင်ငံရေးဟိုအာဏာတည်မြဲဖို့ဟိုအခုဆိုလည်းဘာပြောဒီ crisis ဖြစ်လာတယ်အမေရိကမှာဆိုလည်းပြောရမယ်ဆိုရင်ဒီ election cycle မှာ it will be a big issue from this moment forward ပေါ့နော်အဲ့တော့မြင်ဘေးကနေကြည့်ရတဲ့လူတွေကြဘာဖြစ်လာလဲဆိုတော့လူတွေရဲ့ဟာကိုဖြည့်ရှင်းဖို့ထက်ဒီလူတွေကသူတို့ရဲ့အာဏာတည်မြဲဖို့ပဲလုပ်နေရဆိုပြီးတော့မြင်ရတဲ့ဟာကြီးကအဲ့ဒီဟာကြီးကအရန်ကိုယွန်းစရာကောင်းတော့နော်ဟုတ် yeah it is ဘာဖြစ်လဲဆိုတော့အီရန်ကို fund release လုပ်လိုက်တယ်ဆိုတာလည်းဒါသူတို့ပတ်စံသူတို့ပြန်ပေးတာဒါပေမဲ့အီရန်ကအစတည်းကသူတို့ကငကိုတဲ့ regional power အနေနဲ့ Saudi Arabia ကိုမကြိုက်ဘူးပေါ့နော် American တွေကဒါ morally obligated altruistic motive ပေါ့နော်တကယ်ကိုဒါစိတ်ကောင်းစိတ်မြင်ရှိတယ်ဆိုရင် I mean American နိုင်ငံ resident သတင်းထောက်ကတော့တတ်ထားတဲ့ဟိုနိုင်ငံတနိုင်ငံ Saudi Arabia နိုင်ငံလိုမျိုး capitulate လုပ်မှာပေါ့နော်ဒါပေမဲ့ American နိုင်ငံက lobby တွေအကုန်လုံးက war mongering ဗျာတကယ်ကိုစစ်ပွဲအရန်သွေးဆူနေ lobby တွေဆိုတော့အီရန်နိုင်ငံကိုတလက်မှတ်လျှော့ပေးလိုက်ရင်တော့မှအရန်ဟိုဘောနော်တော်တော်စိတ်အားထက်တက်နဲ့သူတို့မှာ lobby လိုက်လုပ်လိုက်ရတာဒါပေမဲ့ Saudi နိုင်ငံကကိုယ့်ရဲ့သတင်းထောက်ကိုယ့်နိုင်ငံ resident green card holder တယောက်ဟိုတူရကီနိုင်ငံကသူတို့ရဲ့ embassy တက်ခေါ်ပြီးတော့တခါတည်းလွှနဲ့လီတာ right လွှနဲ့လျှက်လီတာတော့မှ
ဘာမလုပ်ဘူး right Wahhabism ဆိုတဲ့ဝါဒ Muslim ကဘာထဲမှာတော်တော် support နေတဲ့ဝါဒ Saudi Arabia အစွန်းရောက် Wahhabism ဆိုတဲ့ဝါဒ Saudi နိုင်ငံကSaud ခေါင်းဆောင်တွေဖြုတ်ချလိုက်ရင်တော့မှ Muslim ကဘာဘာမှ they will have no qualm. They will like, all right, no extremism. A lot of Muslim want peace, you know, and someone who have like continuously live in Muslim community ကျွန်တော်သိတယ်လူတိုင်းကဆော်ဒီနိုင်ငံကအစိုးရကိုကြည့်လို့မရဘူး Muslim တိုင်းကဘာဖြစ်လို့ဆော်ဒီနိုင်ငံကို capitulate မလုပ်တာလဲ why capital interest ရှိလို့ပေါ့နော်ဒါပေမဲ့အီရန်နိုင်ငံသူတို့ပတ်စံ4ဘီလီယံသူတို့ American hostage ကိုလွတ်ပေးလို့ပြန်ပေးလိုက်တဲ့ပတ်စံတော့မှာAmerican နိုင်ငံမှာ warmongering lobby ကတော်တော်အဲ့ဒါကို election အတွက် levy လုပ်ပြီးသုံးရတာတမျိုးပြီးသွားရင်ပြန်ပေးလိုက်တာလဲ condition အတွက်ပဲ condition နဲ့ပြန်ပေးလိုက်တာเนาะ Jake Sullivan ကိုယ်တိုင်ကပြောတယ်ဒီပတ်စံကို local development အတွက်သုံးမယ်ဆိုမှ release လုပ်မှာ Federal Reserve ကနေပြီးတော့ဆိုတော့အဲ့လို condition နဲ့ပေးလိုက်တဲ့ပတ်စံတစ်ခုကိုဘယ်လိုလုပ်ပြီးတော့အီရန်ကရတော့မရသေးဘူးအခုဒီဘယ်လိုလုပ်ပြီးတော့လက်နက်ဝယ်လဲကျွန်တော်သိချင်တယ် right I want to know how they bought weapons for Hezbollah who somehow tunneled into Gaza which is like one of the most heavily guarded border through Egypt and just tell me how they did that you know like that logistic operation right မနေ့ကပဲအီရန်ကောင်းဆောင်ညင်းလိုက်တယ်ဒါသူတို့မဟုတ်ပါဘူးဆိုပြီးတော့ right that အီရန်နိုင်ငံက if they did that they will probably take credit I think Iranians are very like yeah so warmongering lobby က election နီးလာနေအမြအတကုံမောင်းတီးရပေါ့နော် US ကလည်း Korea နှစ်စင်းလုပ်ပြီးတော့ Israel ထောင်းတာ what carriers like why do Israel F-35 to F-15 ဒီလောက်အစင်းမြင့် weaponry တွေ sell လုပ်ထားတာwhy do they need like 2 carrier strike carrier group you know it's just I feel like Americans yearn for Americans not American people are extremely kind and nice people American politicians yearn for war where whenever there's like a season of election coming upစစ်ပွဲဖြစ်ခြင်းနဲ့စစ်ပွဲဖြစ်ရင်လက်နက် arm stock တွေတက်လာတယ်လက်နက် arm stock တွေတက်လာပြီဆိုရင်အဲ့ lobby ကသူတို့ရဲ့ election campaign တွေကို donate လုပ်တယ်အဲ့ cycle ကလည်နေရပေါ့နော်အခု Vivek တို့ဘာလို့ဒီလောက်ထိဟို camera စားတဲ့လူတွေတော့မှတကယ် stage main stage ကိုရောက်လာပြီဆိုရင် anti war ဖြစ်တဲ့အတွက် Vivek I'm not a supporter of Vivek but anti war ဖြစ်တဲ့အတွက်အဲ့ဟာတော်တော်ပြောခံရတယ် right Nikki Haley ဆိုလဲ India မျိုးသမီးပဲဒါပေမဲ့ she got so much camera time for what supporting Ukrainian war supporting just basically supporting leveling down Gaza you know so war tendency ရမ်းများတဲ့နိုင်ငံပေါ့နော် war monger ရမ်းများတဲ့နိုင်ငံဆိုတော့it's nothing new nothing surprising you know this is just American imperialism working in its fine-grained way you know oily machine coming and seizing up every new war that they can find grazing up every innocent life and မနေ့က George W Bush ပြောတဲ့ဥစားတခုလည်းတွေ့လိုက်ရတယ် like Israel နိုင်ငံတာဝန်မရှိဘူးပေါ့Hamas တွေတာဝန်ရှိတာပေါ့ Hamas တွေကပြည်သူတွေကိုတုံးချတာပါညာမင်းလှုပ်လိုက်တာလူတသန်းကျော်တည်သွားတယ် Iraq မှာ right ဖဏနဲ့ပေါက်တယ် like yeah လူတသန်းကျော်တည်သွားတယ် like Iraqis it's one of the biggest foreign policy failure of America right okay American နိုင်ငံလက်ရှိအချိန်မှာ fail ဖြစ်သွားမယ်ဆိုရင်တော့မှ analysis လုပ်တဲ့ retrospective analysis လုပ်တဲ့political သိပ္ပံပညာ political scientist တွေအကုန်လုံးက American နိုင်ငံစပြီး degrade ဖြစ်တာပြီးမင်းလောက်လိုက်လို့ Iraq ကစစ်ပွဲစဖြစ်လို့ degrade ဖြစ်တာဆိုပြီးပြောမှာ you know they will choose that point to be the single point where Americans started failing you know you are the biggest warmonger why should we trust you right I mean a lot of people just push for escalation wherever it is you know like and I mean State Department မနေ့က email ပို့တယ်ဒါလည်းကျွန်တော်ပြောတာမဟုတ်ဘူးသွားပြီး Google လုပ်လို့ရတယ် right State Department ရဲ့ email မှာပါလဲဆိုတော့ Gaza စီအေးနဲ့ပတ်သက်ပြီးတော့ပြောတဲ့အချိန်ကျရင် White House ကပြောတဲ့လူတွေအကုန်လုံး Jake Sullivan တို့ဟို National Security Advisor နဲ့စားပြီး Defense Security Secretary Anthony Blinken အထိကပါပြောလဲဆိုတော့ဒီပြောတဲ့စကားလုံးထဲမှာ de-escalation ceasefire ဆိုတဲ့စကားလုံးမပါအောင်ပြောပါဆိုပြီး State Department မနေ့က email ပို့လိုက်တာ right Al Jazeera break လုပ်လိုက်တာ you can Google it I'm not saying that the State Department is saying it right so ဘယ်လောက်ထိ warmongering ဟိုလှုပ်ချင်လဲဆိုတာပေါ့နော် like London stock တွေလည်းအရန်တက်တယ်မနေ့က well obviously but ကျွန်တော်ပြောချင်တာကတော့ဒါမျိုးတွေက it hurts Americans right it hurt Easterners it only profit the warmongers right
politicians and the people who sell weapons, right? I'm almost sounding like a populist, which I hate. The making But of a I populist. mean, and anti-war should be a popular thing. I mean, Yeah, it is. It is. It should be, and a lot of Americans are anti-war, which I appreciate. A lot of Americans are also very conscientious. I will, after traveling, like state ni ba na torto mya mya car by mom mi twa chi lu to mya na twi now. I'll never doubt that a lot of Americans have bad things in heart. Like they usually want peace, even though some of them have crazy ideas, conspiracies, but they want peace. Like a lot of people are loving, and it should be like that, but it doesn't reflect well on policy levels. A lot of the politicians are exactly the opposite of American people. Yeah. mm. Yeah. အဓိကတော့ American politics မှာအဲ့ဒီ military industry ရဲ့ complex ကit's အရန်ဆိုတာဗောနော် especially for other countries ဘာဖြစ်လို့ဆိုတော့သူတို့နိုင်ငံထဲမှာစစ်ပါမဖြစ်တာစစ်ဖြစ်တယ်ဆိုရင်တခြားနိုင်ငံမှာလည်းသွားဖြစ်တာဟုတ်တယ်မလား တဲ့safe and security ဟိုအဖြစ်နေရလဲပါတာပေါ့နော်တခါလေကြာရင် glimpse of insecurity သူတို့မြင်ရဥမာ9/11တော့ဆိုရင် American တွေတော်တော်သဘောပေါက်တယ်ပေါ့နော်ဒါတော့မှum Iraq ကိုဘုံကျဲတဲ့အခါမှာ92% approval rating right အခု Israel နိုင်ငံမှာသူတို့ poll လုပ်တာဒီ Israel နိုင်ငံက poll လုပ်လိုက်တာ Harris ဆိုတာသူတို့ရဲ့ New York Times ပုံစံမျိုး Harris က poll လုပ်တာ92% to 80 87% 92% support ending the war in Gaza and ceasefire and then blame the current crisis on Netanyahu အခုလက်ရှိဖြစ်နေတဲ့ပြဿနာအကုန်လုံး Netanyahu ကို blame လုပ်တယ် Israel နိုင်ငံလူအများစုက89% နဲ့92% that's a lot တော်တော်များတယ် right ပြီးရင်ဒါ Udana စစ်တမ်းကောက်တာမဟုတ် Harris ဆိုတာသူတို့ရဲ့ New York Times ပုံစံမျိုးသတင်းစာကြီး right Harris သတင်းစာကနေပြီးတော့ကောက်တာ Harris ကပြီးရင် Harris editorial ကလည်းသူတို့ရဲ့ editorial မှာသူတို့ရေးထားတာဒီ conflict ဖြစ်သွားတာဒီ Netanyahu အစိုးရကြောင့်ဖြစ်တာ right သူတို့တေးချမှာတယ်လူငယ်တွေလည်းဆန္ဒတော်တော်ပြတယ်သူတို့ရဲ့ cabinet မှာလူနှစ်ယောက်ကိုမခန့်ပါနဲ့ right တယောက်ကdefense minister Itamar Ben-Gvir ဆိုတာ Itamar Ben-Gvir ကနောက်တစ်ယောက်ကတော့ကျွန်တော်နာမည်မမှတ်မိဘူးright wing settler ပဲ Itamar Ben-Gvir က Iraqi Jew right Iraq လူမျိုး Jew ဘယ်လောက်ထိ extremist ဖြစ်လဲဆိုရင်သူကဗာလဲ Baruch Goldstein ဆိုရဲ American နိုင်ငံက Jewish settler Palestine မှာတွားပြီးတော့ပလီမှာဖျားရှိခိုးနေတဲ့ Muslim အယောက်20ကိုတတ်လိုက်တာတတ်လိုက်တဲ့ Baruch Goldstein ကိုဖမ်းပြီးတော့ Israel ဆိုရဖမ်းပြီးတော့ထောင်ထဲထည့်လိုက်တာအဲ့ထောင်ထဲထည့်ထားတဲ့ Baruch Goldstein ရဲ့ဓာတ်ပုံအကြီးကို Itamar Ben-Gvir အခုလက်ရှိရှိနေတဲ့ defense minister Israel နိုင်ငံရဲ့ defense minister အဲ့ Baruch Goldstein ရဲ့ဓာတ်ပုံကြီးကိုသူ့ရဲ့အိမ်အရှိမချိတ်ထားတယ်ဒါ fact check လုပ်လို့ရတယ်ကျွန်တော်ပြောတာမယုံဘူးဆိုရင်သူ့ရဲ့အဲ့ဒါအကြီးကိုချိတ်ထားသူဘယ်လောက်ထိအစွန်းရောက်လဲဆိုရင် IDF လိုမျိုးအဖွဲ့အစည်းမှာသူ့ကိုလက်မခံ Itamar Ben-Gvir ကိုလက်မခံ you know IDF မှာတွားပြီးတော့မင်းအရင်အစွန်းရောက်တယ်ဆိုရင် IDF ဆိုတာ they are like that day job is harassing Palestinian teenager right ဂဲလုံးနဲ့ပြင်ဒီကတနက်နဲ့ပြန်ဖြစ်တဲ့အလုပ်မှာတော့မှသူ့ကိုလက်မခံဘူး Itamar Ben-Gvir ကို Netanyahu ကအခု defense minister position ပေးတဲ့ security state minister position ပေးတဲ့ဆိုတာဘယ်လောက်ထိအတွန့်ရဲလဲဆိုတာကိုဆိုရပဲစဉ်းစားကြည့် right a lot of people are warning against it right like don't do that အခုဂါဇာမှာစစ်ပွဲဖြစ်တဲ့အချိန်မှာ Itamar Ben-Gvir ကိုဝါကက်ပြီးနဲ့ဖွဲ့တဲ့အချိန်မှာ Netanyahu က Itamar Ben-Gvir ကိုမထည့်ဘူး Itamar Ben-Gvir ကဘာလုပ်လဲတဲ့လက်နဲ့ rifle နော် you can google this rifle အလက်1000ကျော်ဝယ်ပြီးတော့ဟိုမှာ West Bank က settlement တွေမှာတွက်လှူလိုက်တယ် he go and donate over 10,000 rifles in West Bank settlements အဲ့ဒီလက်နက်ကိုတုံးပြီးတော့နှစ်ရက်အရင်ကကျွန်တော်ခုနလည်းပြောရလို့ဆိုတော့နှစ်ရက်အရင်က settler ရ Palestinian အဖွားကြီး3ယောက်ကိုပြစ်တက်လိုက်တယ် right ကလေးကိုပတ်တက်တယ် so if you have that kind of right-wing zealots in your government like what are you doing you know what are you trying to do are you trying to do like a fascist government မနေ့က Harris သတင်းစာ journalist တယောက်ကNetanyahu ကိုရေးလို့ဆိုပြီးတော့အဲ့ဒီ right-wing settler တွေပဲ Jerusalem မြို့မှာတွားပြီးတော့အဲ့ဘဲရဲ့အိမ်ကိုမီးရှူပန်းနေတယ်ရှူထိုးတာနောက်ဆုံးကောင်းမနေနိုင်လို့ဆိုပြီးအောက်ဆင်းပြီးပြေးလာတာအောက်ကလိုက်တော့အဲ့ရနေကားနဲ့ဝင်ပြီးဆေးရုံထွက်ပြေးဆေးရုံလည်းလိုက်တော့ဆေးရုံကနေတခြားမြို့ထွက်ပြေးရတယ် Jerusalem မှာနေပြီးတော့အဲ့ liberal အများကြီးရှိတယ် Israel နိုင်ငံထဲမှာဒါပေမဲ့ဝေဖန်တဲ့လူတိုင်းဒုက္ခပေးခံရတယ်တနည်းမဟုတ်တနည်း you know
อืม so ဆိုတော့အဲ့လိုမျိုး right wing nationalist zealot တွေနဲ့ဖွဲ့ထားတဲ့ government တွေဖွဲ့ပြီးတော့မှ oh my god how did this happen so you know me out right you created this you know you created these conditions and then something in the Bible about you reap what you sow right like you know so Netanyahu is very responsible extremely responsible you know for this yeah yeah သူ့ကိုဘယ်လောက်ထိမကြိုက်ဘူးလဲဆိုရင် Naftali Bennett ဆိုတာသူမတက်လာခင်တော့ခဏလေးတက်သွားတဲ့ Prime Minister Naftali Bennett က Arab Party နဲ့ coalition government ဖွဲ့ပြီးတော့နေတန်ယာဟုကိုဖြုတ်ချခဲ့တယ်ဘယ်လောက်ထိသူ့ကိုလူကြိုက်နေလဲဆို Israel မှာနောက်တော့သူအခုပြန်တက်လာတာ he became like the Likud party ရဲ့ခေါင်းဆောင်ပြန်ဖြစ်လာပြီးပြန်တက်လာတာ so it's all messed up Israeli politics is also going through like a very rough patch you know the only democracy in Middle East, it's a myth. Ilan Pape, it's a myth. But now it's much more of a myth than it was before. You know, our opinion, Agu Ajaro, through my judicial system, no Mishiro, right? A อืม system we like. If you're like Sanapia,อืม Agu, so like, but not liberal faction, you're not Ayo like. Yeah. အဲ့ပေါ့အခုကကြာတော့ဒီလိုမျိုးအင်းစစ်ဘွားဖန်တီးလိုက်တယ်ဆိုတော့အဲ့ဒါကြောင့်လေconspiracy လိုမျိုးစဉ်းစားမယ်ဆိုရင် maybe Hamas ကိုအီရန်ကလောက်ခိုင်းတာမဟုတ်ဘဲနဲ့နေတင်ညာဟူကလောက်ခိုင်းတယ်ပြင်ဖြစ်မှာပါ မဟုတ်ဘူးသူတို့အစတည်းကလည်းဟိုဟာပေါ့နော်ဒီဟာတော့ကျွန်တော်တို့ assumption ပဲလုပ်လို့ရမှာပေါ့နော် retrospect ဟုတ်ကိုလည်း conspiracy head ရန်တက်ချင်တယ်ဒါပေမဲ့ analysis တွေမှာကျွန်တော်အဲ့လိုမျိုးထည့်မပြောချင်ဘူးဒါပေမဲ့သူတို့လုပ်တဲ့ဥစ္စာတွေရှိတယ်ဥမာသူတို့ကိုယ်တိုင်ပါဇက်ကဖွင့်ပြောတာပါလဲဆိုတော့ Hamas ကိုသူတို့က control opposition ပုံစံသုံးလို့ရတယ် narrative အတွက်အဲ့ဒါသူတို့ကိုယ်တိုင်ဖွင့်ပြောတယ် right သူတို့ကဘာလို့ဖွင့်ပြောလဲဆိုတော့ Hamas ရှိနေတဲ့အချိန်ကျရင်ကြိုက်တယ်လို့ဂါဇာကိုရေပိတ်မီးဖြတ်အကုန်လုပ်လို့ရတယ်သူတို့ Hamas မရှိတော့တဲ့အခါ PLO နဲ့ဆိုရင်သူတို့ညှိနှိုင်းခြင်းတွေပါလုပ်ရမယ်ပေါ့နော်อืมအဲ့ဒါကြောင့်မလို့အစတည်း right wing nationalist government ဒီ PLO အာဏာရော့အောင်သူတို့လုပ်တယ် right ပြီးတော့ဟာ oh my god like သူတို့က48ရာခိုင်နှုန်းကဟို Hamas ကိုသူတို့ vote လုပ်တယ်ပေါ့နော်2006ဟိုအားလုံးကဘာညာဆိုတော့ yeah like you guys bomb them regularly they will vote for the only government there is you know like yeah government တစ်ခုတည်းရှိရင်တစ်ခုတည်းတော့ vote လုပ်မှာပေါ့ PLO အာရုံလောက်ထားပြီးတော့မှတော့ Hamas ကို vote လုပ်တာ Palestine ပြည်သူတွေရဲ့အဖြစ်လား right ပြီးရင်အခုလက်ရှိရှိနေတဲ့လူတွေနဲ့အဲ့နဲ့ပါဆိုင်တယ်အခုလက်ရှိရှိနေတဲ့14 probably 40 to 50% of the people now are like under 14 years old right like in Palestine famously they have very young population it's because you bomb every old people who's eligible to vote what are you doing you know you're creating these conditions ပြီးတော့သူတို့နေတန်ယာဟုရဲ့ဗီဒီယိုထွက်လာတာလည်းကိုစိုးရနိုင်ကပြောတဲ့အချိန်ကျွန်တော်ပြောဖြစ်တယ်ဟိုကRT က Turkish သတင်းဌာနထုတ်တာသူတို့ Palestinian တွေကိုသူတို့ကစပြီးတော့ဘုံနာကျဲတဲ့အခါကျရင်သူတို့ရဲ့ faction တွေကrespond လုပ်တဲ့အခါမှာ emotional ဖြစ်တဲ့ဥစ္စာကိုပြောထားတာအဲ့ဒါ leak video ရှိတဲ့ TRT မှာနေတန်ယာဟုက settler group တစ်ခုကိုထိုင်ပြီးတော့သူရှင်းပြနေတာသူရဲ့ policy နဲ့ strategy ကိုသူ American ကိုဘယ်လို manipulate လုပ်လဲဆိုတာကျွန်တော်ပြောတာမဟုတ်ဘူးနေတန်ယာဟုကသူ့ပါဇက်ကနေသူပြောတာ right 2001တုန်းကဟိုဟာ2000ခုနှစ်သူတို့ Oslo Accord သူတို့လက်မှတ်ထိုးပြီးတော့နောက်ပိုင်း2001မှာသူတို့ Palestine ကိုဘာကြောင့်နာဘုံကျဲလဲဆိုတော့သူရှင်းပြတာ leak video ရှိတယ်အဲ့ဒါလည်း Google လုပ်ကြည့်လို့ရတယ်ဆိုတော့အကုန်လုံးကျွန်တော်ကဟိုဟာကိုမင်းဆိုပြောတဲ့အချိန်မှာအရန် bias မဖြစ်နေဘူးလားဆိုတော့ Palestinian တယောက်မှာ F-35 lane မရှိဘူး right they don't have Iron Dome you know this violence will end promptly because Israelis are the one who hold majority of the power, voting power, democratic power. They hold a lot of power. They can end it very easily, which is to negotiate, prop up democratic elements among the Palestinian youth, you know, negotiate with maybe Palestinian socialists, nationalists, I don't know, negotiate with any one of them, not Hamas, obviously. Sort of negotiate. I mean, what Hamas did was awful, you know. yes of course Yeah, they kill the kids, they kill like the elderlies, you know, when we are see them you video, right? But you can end it very quickly. Like it's not to bomb like the generally Biden so the State Department Anthony Blinken ကိုယ်တိုင်ပါတယ်။ဘာပြောရလဲဆိုတော့
ဒီအကယ်၍သာ bomb လုပ်ပြီးသွားရင်ဘာဆက်လုပ်ရမလဲ Israel အစိုးရမှာ plan ရှိပုံမရဘူးဆိုပြီးတော့ Biden administration ကစားထုတ်တာ right it's very true like ဘာလုပ်မှာလဲ bomb လုပ်ပြီးသွားရင် Hamas ပြီးသွားပြီမရှိတော့ဘူးပဲထားလိုက်ပါတော့ right တခြားအဲ့ radical element တွေနဲ့ပတ်သက်ပြီးနောက်တခြား element နောက်တစ်ခုထွက်လာမှာပဲ right this is like Yes, of course. creating ဒီလိုမျိုးအခြေအနေမှာတော့ Hamas မရှိတော့ဘူးဆိုရင်တော့မှတနည်းတစ်ပုံနဲ့အဲ့ဒီဟာရပြန်ပြီးတော့ထွက်လာမှာ yeah ဟို hatred if you don't end the hate will hate yeah ကတော့ exactly ရှိနေမှာပဲအဲ့ဒီ hate yeah အဲ့ဒီအမုန်းတွေကိုဟို reconcile မလုပ်နိုင်သေးရတော့ဒီပြဿနာဖြစ်နေမှာပဲ Yeah, exactly. Like be practical, right? You guys are very good with bureaucracy, Israeli people. Come on, go to the tables to like, negotiate again. Being right over Danny by Sweeney whatever. Pablo, I mean, through a load that peace deal, below his so less and Palestinian reject load out clap your through a load that peace deal, below so less and democracy, Amy, ne, Shlomo Ben Amina through debate load out, Shlomo Ben Amina through a foreign minister, Oslo Echo on Sweeney Chima, Camp David Ma, the how. ဟို Arafat ကနေ reject လုပ်လိုက်လို့သူတို့ပြောတာငါသာအဲရှလိုမိုဘန်နာမီကသူ foreign minister ဘာပြောလဲဆိုတော့ငါ့ဟိုဒါတဲ့ဒီလို peace deal မျိုးလာပေးငါလည်း reject လုပ်ပါတယ်ဘာဖြစ်လို့ဆိုတော့အရင်မတရား peace deal ဒါသူတို့ဘက်ကလူတွေကပြောတာနော်သူတို့ဘက်ကလူတွေကိုယ်တိုင်ကအဲ့လို peace deal မတရားမှန်းသူတို့သိတယ် they suggested ဘာဖြစ်လို့လဲဆိုတော့အဲ့လို suggest လုပ်ပြီးမှမယူရင်သူတို့အတွက် policy နိုင်ငံတကာမှာမျက်နှာပန်းတာတယ်policy ရေးရမှာလဲသူတို့ levy လုပ်လို့ရတာပေါ့နော်မင်းတို့ငါတို့ပေးတော့မယူငါတို့ကစစ်ပွဲနိုင်နေပြီမင်းတို့ဘယ်လိုညှိမလဲပါညာအဲ့ဒီ analysis က liberal တကယ် liberal ဟို analyst တွေပေါ့နော် Fareed Zakaria တို့ပါလို့ဆိုတာတကယ် CNN ကဟို Fareed Zakaria ဆိုတာ he's even a Muslim guy but he would go on and say stuff like you are losing the war Palestinians what do you want to do like you know take the deal like you how can you make that analysis when you are basically giving them a bad deal and using that against them you know and this is such a bad မနေ့ကကျွန်တော် Fareed Zakaria ပြောတဲ့ဥစ္စာနားထောင်ကြည့်တော့ Fareed Zakaria ဆိုတာတကယ် well regarded among the American liberals and you know White House and everybody you know liberal intelligentsia right သူတို့တော့မှအကုန်လုံး onus က Palestinian တွေပေါ်တင်ထားတယ် you know you guys are responsible you guys are if you guys do terrorism we will hit you if you guys don't do terrorism we will remove your PLO government and then install a terrorism you know so everything the Palestinians have to solve it you know like Israelis cannot do anything အဲ့လိုမျိုးပုံစံမျိုး analysis လုပ်ရင်တော့ဘယ်လိုလုပ်ပြီးတော့ how is that going to be fair you know and that's coming from like really big Muslim figures in America you know like I'm extremely odd like ကျွန်တော်တို့ရဲ့ analysis တွေကိုကြည့်လိုက်ရင်တော်တော်လန့်လန့်သွားတယ်တစ်ခါလေကြာရင် are they serious you know this is a prank ဟိုပြီးတော့ lobby account တွေကလည်းအတကုံအလုပ်လုပ်တယ်24/7 you know like ဒီ Palestinian တွေကနေပြီးတော့ဟို Hamas ကနေပြီးတော့ကျူးလွန်တာကို bomb လုပ်တာကို proportionately response လုပ်ရမယ်လို့ Israel ပြောတာ anti-Semitic ဖြစ်တယ်ဆိုပြီးတော့ antisemitic.org ကမနေ့က tweet လုပ်တယ် Twitter မှာ No, it's not what it means, you know. Like you need to be proportional in how you respond, you know. Like the account တွေကလည်း full time like the narrative သွင်းတာပေါ့နော် ဒါပေါ့ online ကတော့တူတူပါပဲအခုကonline မှာတော့တူတူဒီလိုဟာရပြတ်တာပေါ့နော်လူတွေကလည်းအဲ့လိုမျိုးဟာဆိုပို့ပြီးတော့စိတ်ဝင်စားကြတာဟိုလိုမျိုးနည်းနည်းmoderate view တို့ဘာလို့ဆိုတိတ်မှလက်ခံတခုမဟုတ်ခုအစွန်းရောက်မှာပဲလူတွေကစိတ်ဝင်စားကြတဲ့ပုံစံမျိုးဖြစ်နေ yes completely true အဲ့တော့yes that's I think this is a I think we have to stop the recording now so thank you for your time I don't want to take ကိုမင်းတော်အချိန်ကိုလည်းဒီထက်ပိုပြီးတော့မယူချင်တော့ပါဘူးအဲ့တော့ it's all right it's all right ဟိုဘာပြောပြောဒီဟာဒီ episode ကလူတွေလည်းစိတ်ဝင်စားကြမယ်လို့ထင်တယ်ပြီးတော့ဘူးတုဒ္ဒလည်းအများကြီးရတယ်ကျွန်တော်လည်းဘူးတုဒ္ဒအများကြီးရတယ်ကျေးဇူးပါကိုမင်းစောဟုတ်ကဲ့ thank you ကိုဆိုရကျွန်တော်ပြောချင်တာကတော့ကျွန်တော် analysis က bias ဖြစ်ကြောင်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော် analysis ကတခြား Jewish academic တွေလည်းအများကြီးလုပ်ထားရပါတော့ Ilan Pape တို့ Gabor Mate တို့ Ilan Pape တို့ပါလို့ဆိုရင် Holocaust survivor တွေဗျာ Noam Chomsky တို့ပါ Holocaust မှာ
ဆုံးသွားတဲ့အမျိုးတွေအများကြီးရှိရဗျာသူတို့ရဲ့စာအုပ်တွေသဖတ်မယ်ဆိုရင်လည်းသူတို့ကိုယ်တိုင်ကဒါတွေကို morally ဆန့်ကျင်တယ်ပေါ့နော် Jewish liberal တွေ Jewish progressive တွေကဒါတွေကိုအများဆုံးဆန့်ကျင်တယ် Jewish settler colonialism အများဆုံးဆန့်ကျင်တယ်ပေါ့နော် Zionist တွေကိုဟုတ်ကဲ့အဲကျွန်တော်တို့ကပြောခဲ့တဲ့ကိုစွေရနဲ့ကျွန်တော်ပြောခဲ့တဲ့မှာ analysis တွေကကျွန်တော်တို့က left wing အရန်ဆန်နေမယ်အရန်ဟို progressive အရန်ဖြစ်နေမယ်ဆိုရင်ကျွန်တော်တို့ကနားလဲပေါ့နော်အရင်တော့ဖတ်ခဲ့တဲ့စာတွေ conservative narrative တွေက propaganda လုပ်တဲ့အချိန်မှာ false news ဆိုပါဆို24/7 propaganda လုပ်တာဗျာနားလဲတယ်တချို့စာတွေပြီးရင်ကိုကခရီးယန်ဖြစ်နေတာတို့ဒါမှမဟုတ်ကိုကဂျူးလူမျိုးအကြောင်းအရန်ဟို biblical narrative တွေနဲ့ fantasize လုပ်ထားမျိုးပါလို့ဆိုရင်ကျွန်တော်တို့ပြောရရင်နားထောင်ခက်လိမ့်မယ်အဲကြောင့်မို့ကျွန်တော်တို့ပြောရရင်နားမထောင်ကျင်ဘူးဆိုရင်ရတယ်ဂျူးတွေသူတို့ Holocaust camp ကနေထွက်လာတဲ့ဂျူးတွေဗျာ Norman Finkelstein ဆိုတာ Holocaust camp ကနေသူ့အမေရောအဖေရော Holocaust camp မှာတည်သွားတာ right သူဆိုရင်လည်းတပွားလုံးဒီ Israel Palestine ကိစ္စမှာ Palestinian တွေအတွက်သူလှုပ်ရှားခဲ့တယ် Ilan Pape ကာဘော်မာတေးဆိုရင်နှစ်ယောက်လုံးက Holocaust survivor တွေပဲသူတို့ဆိုရင် Israel နိုင်ငံမှာမနေကျင်တော့လို့ Israel နိုင်ငံကထွက်လာပြီးတော့ academic တွေလောက်တာပေါ့နော်ဒီကိစ္စကိုစာရေးတာပြီး Noam Chomsky ဆိုလည်းကမ္ဘာပေါ်မှာနာမည်ကြီးသိပ္ပံပညာရှင်တွေထဲမှာပါတယ်ပေါ့နော် cognitive scientist yes grammar theory တို့ဘာလို့သူရေးခဲ့တယ် American နိုင်ငံက propaganda model တွေကိုသူ analysis လုပ်ခဲ့ရပေါ့နော်propaganda ဘယ်လိုလုပ်လဲအစား American အစိုးရကတော့ date ကျဲအောင်သူ့ကိုအရန်ကြောက်တယ်ယူလဲယူသေးတယ်ပေါ့နော်ဆိုတော့ Noam Chomsky တို့ရဲ့ analysis တွေပေါ့နော်အဲစာအုပ်တချို့စာအုပ်တွေ recommend လုပ်ပါဆိုရင် on Palestine ဆိုတဲ့စာအုပ်လေးဖတ်ကြည့်ပါ Noam Chomsky ရဲ့ဟိုNoam Chomsky ရဲ့ propaganda model ဟုတ်ပါခေါ်တာလေmanufacturing Yeah, concept manufacturing concern ကိုဖတ်ကြည့်ပါပြီးတော့ရင် The Fateful Triangle ဆိုတာ1986 Lebanon နဲ့ Israel ဝါမှာ Israel စစ်သားတွေကကူပြီးတော့ Lebanon က Muslim တွေကိုတတ်တာတို့ဘာတို့အဲ့ဒီအကြောင်းတွေဖတ်ချင်တယ် Lebanese geopolitics ဘာနဲ့ဖတ်ချင်တယ်ဆိုရင်အဲ့ The Fateful Triangle တို့ဘာတို့ရှာဖတ်ကြည့်ပါ Ilan Pape ရေးတဲ့စာအုပ်တွေဖတ်ပါ Gabor Mate ပြောတဲ့ lecture တွေနားထောင်ပါ Norman Finkelstein ပြောတဲ့ lecture တွေနားထောင်ပါပြီးရင် Michael Parenti ဆိုတာလည်းရှိရသူလည်းကောင်းတယ်ဒါပေမဲ့သူကတော့နည်းနည်းလေး socialist အရင်ဆန်တယ်ပေါ့နော်တချို့ taste တွေနဲ့ကိုင်ညီမှာမဟုတ်ဘူးဒါပေမဲ့အဲ့ဒါတွေရှာဖတ်ကြည့်ရဆိုရင်သူတို့ရဲ့ perspective အသစ်တွေမြင်လာလိမ့်မယ်ပြီးရင်သူတို့ဘာကြောင့်မလို့ဒါတွေထောက်ခံလဲဆိုတာကိုလည်းပို့ပြီးသိလာလိမ့်မယ်ပေါ့နော်ဒါကတော့ကျွန်တော်ရဲ့ progressive အမြင်ပေါ့နော်တဲ့ဂျူးလူမျိုးအများစုကလည်းဒီ Palestine cause ကိုအရန်ဟိုဒိတ်ချဲသူတို့လှုပ်ရှားတယ်ပေါ့နော် so ကျွန်တော်ကလည်းသူတို့စာတွေဖတ်ပြီးတော့ဒါတွေအများစုနားလေသဘောပေါက်လာပါတော့ဆိုတော့ yeah ညီကိုမောင်တို့အဖတ်ချင်တယ်ဆိုရင်ဖတ်ကြည့်ပါလို့အဲ့ဒါလေး recommend လုပ်ရင်းနဲ့ပဲဒီမှာပဲအန်လိုက်တော့မယ်ကိုစိုးရရဲ့ဟုတ်ကဲ့ဟုတ်ကျေးဇူးပါအခုလိုအချိန်ပေးတဲ့အတွက်အာဟိုအခုလိုလဲကိုမင်းစော်ရဲ့brain ကိုစားခွင့်ပေးတယ်အုံနောက်ဖောက်စားခွင့်ပေးတယ်ကိုစိုးရလည်းကိုစိုးရနဲ့ကျွန်တော်နဲ့တိုင်မြင်တဲ့ပုံစံမျိုးနေအောင်လို့စကားပြောကျွန်တော်လည်းအယံဝမ်းသာပါတယ်ကိုစိုးရနဲ့ပြောတာ it's very good yeah ဟုတ်ကဲ့အဲ့တော့ thank you ပါ thank you ပါ see you next time see you okay